ကျမတို့မှာယန္တုဆိုတာရှိတယ်ယန္တုကကျမတို့ဖရာရဲ့အလိုတော်ဖရာခင်ထားထားတဲ့ပန်းနိုင်ကိုကျမတို့ရောက်သွားမှသူကအယံကြောက်တယ်အဲ့တော့သူကရတဲ့နီးလန်းနဲ့စီးသားဖို့ရန်အတွက်စူးစမ်းတယ်အထူးသဖြင့်ဖရာခေါ်ထားတဲ့ခေါ်ခြင်းနဲ့ကျမတို့ထွက်သွားပြီးတော့လမ်းမှားသွားလမ်းမှားတယ်ဆိုကြတဲ့ကလမ်းပြောက်တာပေါ့လေပြောရမယ်ဆိုရင်လမ်းပြောက်သွားအောင်ကျမတို့ကိုလှုပ်ချင်တယ်လူကအသက်တော့ရှင်နေတယ်ဒါပေမဲ့လမ်းပြောက်တဲ့အခါမှာသူဘောအသက်ရှင်လာတဲ့တေတာဘာမှတိတ်မထူးဖြစ်တယ်။ဟောအဲ့တော့သူအသက်ရှင်နေခြင်းကဘုသူ့တမလည်းကောင်းချီမဖြစ်ဘူးအသက်ရှင်ယုံတမဲအသက်ရှင်နေသေးတယ်ဆိုတဲ့အရာတမဲပဲရှိ။ဖခင်ကကျမတို့ကိုလို့အသက်ရှင်ယုံတမဲလေးနေ့စဉ်စားဖို့အတွက်အသက်ရှင်တာမျိုးပဲမဖြစ်စေချင်ဘူး။ရည်ရွယ်ချက်ရှိရှိနဲ့သူထားတဲ့ပန်းနိုင်ကိုရအောင်သွားတဲ့သူတွေကျမတို့ကိုဖြစ်စေချင်တယ်။ hallelujah အဲ့မယန်သူကအဲ့ဒီလမ်းလေးကိုကျမတို့အဲ့ဒီပန်းနိုင်ကိုရောက်သွားမှသူကအရန်စိုးတဲ့အတွက်နီလမျိုးစုံနဲ့စီးတာတယ်အခုချိန်မှလည်းပဲကျမတို့ကြုံတွေ့နေရတဲ့အရာတွေကဒါဟာယန်သူစီးတာခြင်းတွေဖြစ်တယ်ပန်ဒမစ်တွေနဲ့တော့၎င်းเนาะကျမတို့အချို့တော့စီးပွားရေးကပ်ဘေးတွေနဲ့တော့၎င်းကျမတို့အသင်းတော်တွေပိတ်ဆို့ခြင်းတွေဟာလာစသဖြင့်ကျမတို့အမျိုးမျိုးသောခက်ခဲမှုတွေကျမတို့ဘဝမှာကြုံရဒါတွေဟာယန်သူရဲ့စီးတာခြင်းတွေဖြစ်တယ်အဲ့ကျမတို့ယန်သူကြီးပါသူရဲ့အလုတ်ကွာရှင်ရခရွေခန်းကြီးတစ်စဲအငဲတစ်စဲမှာဝပြောထားတယ်တကိုးဒီခိုးခြင်းတက်ခြင်းဖြစ်စည်းခြင်းငါသာလာတဲ့ဟောတော့သူရဲ့အလုတ်ကဘာလဲခိုးမယ်တက်မယ်ဖြစ်စည်းမယ်ဒါသူရဲ့အဓိကအလုတ်ဖြစ်တယ်အသူကကျမတို့ရဲ့ပန်းတိုင်တွေကိုခိုးဖို့ရန်အတွက်လာတယ်ကျမတို့ရဲ့ကောင်းကြီးတွေကိုခိုးဖို့ရန်အတွက်လာကျမတို့ရဲ့ဘိတ်သိမ့်ခြင်းတွေကိုခိုးဖို့ရန်အတွက်လာတယ်တက်ဖို့ရန်အတွက်လာတယ်ဖြစ်စီဘုံရံအတွက်လာသူရှိနေတာဖြစ်တဲ့အတွက်ကြောင့်လူတွေဟာကျမတို့ပန်းတိုင်ကိုကျမတို့ဟာတော့တခါတည်းတန်းပြီးတော့ချွတ်ချွတ်မှုမှုနဲ့မရောက်သွားတာရန်သူရဲ့လောက်ရက်တွေကြောင့်ဖြစ်တယ်ဒါပေမဲ့ဝန်တာစရာတရင်ကဘာလဲဆိုတော့เนาะကျမတို့ကဟာရန်သူကအရန်အကြီးတယ်ရန်သူကအရန်ကြီးမြတ်တယ်ဆိုတာပဲကျမသိစေချင်တာမဟုတ်ပါဘူးအဲ့ဒီကျန်းစာကအဆုံးအထိကျမတို့သေချာဖတ်ဖို့လိုတယ်ရှင်ရန်ခရွင့်ခန်းကြီးတစ်စဲအငယ်တစ်စဲရဲ့သေချာပြောတယ်ငါမူကတို့တို့ဒီအသက်လွတ်ယုံမြမကအထူးသဖြင့်အသက်နဲ့ပြည့်စုံစေခြင်းဟာလာသည်အာမင်အယေရှုကပြောတယ်ဟုတ်တယ်တခိုးကတော့ဒီတို့ခိုးဖို့ရန်အတွက်ကြံစည်တယ်တက်ဖို့ရန်အတွက်ကြံစည်တယ်ဖြည့်ဆည်းဖို့ရန်အတွက်ကြံစည်တယ်ဒါပေမဲ့ငါကတော့ဆိုတာဘာလို့လဲယေရှုကပြောတယ်ငါဟာသင်တို့ကိုအသက်လွတ်ယုံမြမကအသက်လွတ်ယုံစားပါလေငရဲကိုမတွားရတော့ဘူးဒါမင်းငရဲမသွားရတာတခုပဲမကဘူးသူတို့ကအထူးသဖြင့်အသက်နဲ့ပြည့်စုံစေခြင်းက hallelujah အဲ့တော့ abundant life freedom life ထဲမှာတကယ်ကိုလွတ်မြောက်တဲ့အသက်တာထဲမှာသွားနိုင်ဖို့ရန်အတွက်ယေရှုကလာတာဖြစ်တယ်ဒါကြောင့်ကျွန်တော်တို့အသက်ရှင်နေကဘာကြီးက depression wall မဟုတ်ဘူးစိတ်တကြရမယ့်ကဘာကြီးမဟုတ်ရန်သွားတဲ့ချိန်လုံးကျမတို့နှိမ့်ဆက်ညင်စဲလို့ကျမတို့ကတခါတည်းတော့အမြဲတမ်းခံရတဲ့ဘက်ကကြီးပဲသွားပါပြီကွာငါတို့မနိုင်တော့ဘူးငါတို့မလုံနိုင်တော့ဘူးမတက်နိုင်တော့ဘူးဆိုတဲ့နေရာကနေမမြင်စေချင်ဘူးအာမင်ကျမတို့ဒီတိုက်ပွဲဟာမတိုက်ခင်တည်းကကျမတို့ကအောင်ပြီးသားဖြစ်တယ်ဟာလေလုယာအဲ့ပြောပါအောင်အောင်းကိုအောင်းပါအာမင်အဲ့ဘာပြောထားလဲတိုးတို့ဒီအသက်လွတ်ယုံမြမကအထူးသဖြင့်အသက်နဲ့ပြည့်စုံစေခြင်းကလာတယ်အာမင်ယေရှုကကျမတို့ကိုအသက်နဲ့ပြည့်စုံစေမှာအသက်ကိုဖျက်ဆီးမှာမဟုတ်သေးစီမမို့ယေရှုကကျမတို့ကိုကောင်းချီးပေးမှာအာမင်အဲ့တော့ဒါကြောင့်မလို့เนาะကျမတို့သိဖို့ရန်အတွက်လိုတယ်ကျမတို့ရဲ့ပန်းတိုင်ကိုကျမတို့သွားတဲ့အခါမှာပန်းဒုံးတိုင်ထိရောက်ဖို့ရန်အတွက်ကျမတို့ပြေးရမယ်ကျမချို့လူငယ်လေးတွေနဲ့တွေ့တယ်သူတို့ရဲ့တက်တာတွေမှာဘုရားခင်ခေါ်ခြင်းကြီးမားစွာရှိရယ်အကြီးချင်းတွေလည်းဘုရားခင်သူတို့ကိုပေးထားတယ်သူတို့ကိုယ်တိုင်လည်းခီးတစ်ခုထိသူတို့เนาะရောက်လာခဲ့ပြီဘုရားနဲ့တူသူတို့သွားတယ်ဘုရားခေါ်ခြင်းနောက်ကိုသူတို့လိုက်လာခဲ့ကြတယ်ဒါပေမဲ့လမ်းတစ်ဝက်ရောက်တဲ့အခါမှာအချို့သောနတ်ဆိုးတွေရဲ့စီတာခြင်းတွေအချို့သောဝိညာဉ်တွေရဲ့သွေးဆောင်ခြင်းတွေနော် seducing လုပ်တယ်လို့ခေါ်တယ်သွေးဆောင်ခြင်းသူတို့ကိုတက်မှတ်စေတဲ့အရာဒါတွေနဲ့သူတို့တွေ့တဲ့အခါမှာဘာဖြစ်သွားလဲဆိုအဲ့လူငယ်တွေပြန်ပြီးတော့လွယ်လွေသွားကြတယ်အခြားလမ်းကိုလိုက်သွားကြတယ်အမှုတော်ဆောင်ရကနေထွက်ပြီးတော့အခြားလမ်းကိုလိုက်သွားကြတယ်ဖျားသခင်အတွက်စိတ်အားကြီးတာကနေလမ်းလွေပြီးအခြားသောနေရာနောက်ကိုလိုက်သွားတယ်မေဇီတီလာသူတို့ဟာလမ်းမဲလွဲတာမဟုတ်ဘူးလိုက်တဲ့လူပါလွဲသွားတာယေရှုနောက်လိုက်တာကနေပြီးတော့သွေးဆောင်တဲ့နတ်ဆွေးရဲ့နောက်ကိုလိုက်သွားမိတာဖြစ်တယ်အဲ့တော့ကျမတို့ဒီလိုမျိုးမဖြစ်အောင်ကျမတို့ရဲ့အသက်တာမှာဘယ်လိုမျိုးကာကွယ်မလဲနော်ကျမတို့ကိုယန်သူကကျမတို့ရဲ့အနာဂတ်ကိုဖျက်ဆီးဖို့ရန်အတွက်သူဟာကျမတို့ရဲ့အနာဂတ်ကိုခိုးဖို့ရန်အတွက်စူးစမ်းတယ်သွေးဆောင်ပြီးတော့ခိုးဖို့ရန်အတွက်စူးစမ်းတယ်
ဟာလာကျမတို့ကျမ်းစာတွေမှာကျမတို့ကြည့်ကြည့်မယ်ဆိုလဲမြင်ရတယ်နော်ယေရှုခရစ်တော်ယေရှုခရစ်တော်ရဲ့အနာဂတ်ယေရှုခရစ်တော်ကကျမတို့ရဲ့အပြစ်တွေအားလုံးကိုကားတိုင်းမှာဆေးပြီးတော့လူသားတစ်ခုလုံးကိုကယ်တင်ရဒါဟာယေရှုခရစ်တော်ရဲ့ပန်းတိုင်ညီကြီးကိုသူလာတဲ့သူ့ရဲ့အဓိက goals ဖြစ်တယ်ဒါပေမဲ့စာတန်ကဘာလုပ်လဲသိလားယေရှုကိုတောထဲမှာခေါ်သွားပြီးတော့သွေးဆောင်ယေရှုကိုပြောတယ်ငါ့ကိုဥညွတ်လိုက်လို့ရှိရင်ငါ့ရှင်းမောက်မှာငါ့ကိုပြည့်ဝပြီးကိုးကွယ်မယ်ဆိုရင်ငါမင်းဒီလောကတိုင်းနိုင်ငံတွေအားလုံးကိုပေးမယ်ဝါကြည့်မယ်ဆိုရင်တော့တော်တော်လေးကိုနော်ဆွေးဆောင်စရာရှိရဲ့ကိစ္စပဲလားဆွေးဆောင်မှုကောင်းတဲ့ deals ပဲအပေးအယူပဲဒါပေမဲ့ယေရှုကစာတန်ရဲ့စကားကိုနားထောင်လိုက်မယ်ဆိုရင်သူ့ရဲ့သွေးဆောင်ခြင်းတော့ကိုသူယေရှုလိုက်လိုက်မယ်ဆိုယေရှုရဲ့ပန်းနိုင်ကိုယေရှုမရောက်နိုင်တော့ဒီနေ့အချို့သောလူတွေလည်းဒီလိုပဲကျမတို့ဒီအချို့သောသွေးဆောင်မှုတွေအချို့သောအပေးအယူတွေကိုရှော့ပေါ့ပြီးတော့နော်ကျမတို့လုတ်လိုက်မယ်ဆိုရင်ကျမတို့ကခါလေးဈေးပေါ်တာအရန်ကြိုက်တယ်လေဟာလာ discount ချရင်အကုန်ဝဲတာဟာဖြစ်ချင်တော့အင်ဂျီကတိုက်ဆွေးပြင်းတယ်တိုက်ဆွေးဆိုတိလားမဝိခင်ကလေးကရည်နေပြီနော်ရေလဲတစ်ခါရှော်လိုက်ရောပြဲသွားတယ်ဆိုတာမျိုးလေနော်အဲ့ဒါတိုက်ဆွေးတွေလို့ခေါ်ရလားနော်အချို့တွေ discount အရန်ကြိုက်တာအဲ့ discount ဟာရှော့ရှော့ပေါ့ပေါ့နဲ့ရတယ်ဆိုပြီးတော့သွားပြီးတော့အပေးအယူလုတ်လိုက်တာဘဝတစ်ခုလုံးအနာဂတ်ပျောက်သွားတယ်အကျမတို့ရဲ့အနာဂတ်ပန်းနိုင်ကိုရန်သူကခိုးယူခြင်းတဲ့အခါမှာကျမတို့ကိုအပေးအယူတွေနဲ့လမ်းမှာအမြဲတမ်းမှာသူဟာသွေးဆောင်လေးရှိတယ်အဲကျမတို့သိဖို့လိုအပ်တယ်ကျမတို့ကအဲ့ဒီရန်သူရဲ့သွေးဆောင်ခြင်းတွေတိုက်ခိုက်မှုတွေကိုအောင်မြင်ဖို့လိုတယ်ပြောပါဦးရန်သူရဲ့သွေးဆောင်မှုတွေတိုက်ခိုက်မှုတွေကိုငါအောင်မြင်ဖို့ရန်အတွက်လိုတယ်ဒါပေမဲ့ဆိုရန်သူကိုအရန်အထင်မသေးနဲ့โอเคရန်သူအရန်အထင်မသေးနဲ့ရန်သူအထင်အရန်ကြီးဖို့ပြောတာတော့မဟုတ်ဘူးဒါပေမဲ့အထင်လည်းအရန်မသေးနဲ့ရန်သူကကျမတို့ထင်ထားသလောက် तू ကခေသူတော့မဟုတ်ဘူးဖြစ်တယ် तू ကအရန်အလုပ်စူးစားတယ်ကျမတို့ကအလုပ်မစူးစားရင်မစူးစားနိုင်မယ်နော် तू ကတော့အရန်ကိုအလုပ်စူးစားတယ်ဗျာဒိတ်ချန်ခန်းကြီးစနစ်မှာ तू ဘယ်လိုမျိုးအလုပ်စူးစားလဲဆိုတဲ့အကြောင်းကိုတော့ကျမတို့မြင်ရတယ်ကောင်းရင်ပုံလိုက်ကြည့်တော့အတန်ကယခုမှကေတင်ခြင်းဖြစ်ဤတကိုးတော်လေးဖြစ်ဤငါတို့ဖျားခင်ဤနိုင်ငံတော်နှင့်သူဤခရစ်တော်ဤအာနာတော်ဇက်လေးဖြစ်ဤအကြောင်းမူကားငါတို့ညီအကိုများကိုငါတို့ဖျားခင်ရှေ့၌နေညမပြတ်အပြစ်တင်သောရန်သူကိုအောက်တော်ချလိပြီအဲ့တော့ဒါပြရိတ်အနာကမှဖြစ်မဲ့အရာနဲ့ပတ်သက်ပြီးတော့မြင်တယ်ယောဟန်ကမြင်တယ်ဘသူ့ကိုမြင်လဲဆိုတော့လူတွေကိုတန်ရှင်းသူတွေကိုနေညမပြတ်အပြစ်တင်နေတဲ့ယန်သူတဲ့အဲ့တော့ယန်သူကနေရောညရောကျမတို့တော့ညပဲအိပ်သေးရနော် तू ကညပဲလည်းမအိပ်ဘူး तू ကအကြီးကျယ်အလုံးလုံးနေတာဖြစ်တယ်အကြီးကျယ်လူတွေကိုဟိုလူဒီလူနော်အားလုံးရဲ့အကြောင်းကိုဖျားခင်ရှေ့မှောက်မှာအပြစ်တင်နေရသူတို့ဟာဘလို့မျိုးမှားတယ်တနည်းအားဖြင့်ပြောမယ်ဆိုတင့်မျက်စိတောက်ထောက်ကြည့်ပြီးတော့ကိုအပြစ်တင်နေတာဖြစ်တယ်သင်ဘာလုံးလုံးကို तू မကြိုက်ဘူးဖြစ်တယ်။သင်ဘာလုံးလုံးကို तू အချိုးမပြေဘူးလို့ပဲမြင်တယ်။ဒါပေမဲ့ तू ဟာဘာလဲသိလား။ကျမတို့ကိုအဲ့ဒီလောက်ထိကိုကြည့်ပြီးတော့စူးစားပြီးအလုံးလုံးနေတာဖြစ်တယ်။ရန်သူကြိုက်အောင်တော့သင်ဘလို့မှအသက်ရှင်လို့မရဘူးဖြစ်တယ်။ဘာလို့လဲဆိုတော့ तू ကဘလို့ပဲတင်နေနေသင်ကိုမကြိုက်ဘူးပဲဖြစ်တယ်။ Okay ။ဒါပေမဲ့သူ့ရဲ့စူးစားမှုကိုကျမတို့ကြည့်ပါ။ရန်သူက intensely အကုန်ထုတ်ပြီးတော့စူးစားနေတာဖြစ်တယ်။ရန်သူရဲ့အားထုတ်မှုကိုကျမတို့မေ့ထားလို့မရဘူး။ဟလာကျမတို့ကဒီခါလေးကြာရင်ပို့ခြင်းတယ် holiday ယူခြင်းတယ်အများရမှာခရစ်ယာန်အသက်တာဆိုဘယ်တော့မှ holiday ယူလို့မရအာမင်ပြောပါအောင်ခရစ်ယာန်အသက်တာဆိုတာ holiday ယူလို့မရဘူးဘာဖြစ်လို့လဲဆိုတော့တဲ့ယန်သူကတခါမှ holiday မယူဘူးဖြစ်တယ်နောက်တော့ကျမတို့ကပို့လိုက်မယ်ဆိုရင်ယန်သူကကျမတို့ကိုသူစင်ထားတဲ့ထောင်ကျောက်ထဲကျမတို့ဝင်သွားဖို့သိတ်ကိုလွယ်ကူမှာအဲ့တော့အထူးသဖြင့်ဒီလိုကာလမှာမိတ်ဆွေပို့ပြီးတော့သတိထားတယ်ပို့ပြီးတော့တမာသတိရှိရတယ်နောက်တော့ကျမ်းစာတစ်ပိုက်ကိုဖတ်စီခြင်းနဲ့ဒန်ယေလအနာဂတ်ကျမ်းခန်းကြီး9အငယ်25မှာဖြစ်တယ်တွေ့ပြီဆိုဖတ်ရအောင်အမျက်ဆုံးသောဖခါကိုစန့်ကျင်ဘက်ပြုတ်၍ကြီးစွာသောစကားကိုပြောလိမ့်မည်အမျက်ဆုံးသောဖခါဤတန့်ရှင်းသူတို့ကိုနှိပ်စက်ညှင်းစေလိမ့်မည်ကာလအချိန်နှင့်ပြည့်ညက်တရားတို့ကိုပြောင်းလဲစေခြင်းငှာကြံစီလိမ့်မည်တကာလနှစ်ကာလကာလတဝက်ပလုံးသူဒီအခွင့်ရလိမ့်မယ်ကြည်ပါအဲ့ဘာမြင်ရတလဲဆိုလို့ရှိရင် तू ဟာဖျားသခင်ရဲ့တန်ရှင်းသူတွေကိုညှင်းပန်းနှိပ်စက်လိမ့်မယ်တဲ့ကြီးစွာသောစကားကိုပြောလိမ့်မယ်ကောင်းတဲ့စကားတော့မဟုတ်အပြစ်တင်တဲ့စကားကိုပြောတာအမြင့်ဆုံးသောဖျားဆန့်ကျင်ဘက်ပြုတ်ပြီးတော့ကြီးစွာသောစကားကိုပြောမယ်တန်ရှင်းသူတွေကိုညှင်းပန်းနှိပ်စက်လိမ့်မယ်သူဟာ
ဘလောက်နဲ့ညစ်မနှိမ့်ဆက်မလဲတကာလတနည်းအားဖြင့်ပြောမယ်ဆိုဖယားရံသူ့ကိုကာလတစ်ခုအခွင့်ပေးမယ်အဲ့ဒီမှာ तू ဟာယုံကြည်သူတွေကိုသွေးဆောင်လိမ့်မယ်ဥပမာယေရှုမြေကြီးကိုလာတဲ့ခါမှာစာတန်ကလာပြီးတော့ယေရှုကိုသွေးဆောင်တယ်လို့ပဲယေရှုကိုဖယားသခင်ကသွေးဆောင်ခွင့်ပေးတယ်မကာကွယ်ထားဘူးဘာဖြစ်လို့လဲဆိုဖယားကယေရှုကိုစစ်ဆေးခြင်းလားဆုံးစမ်းခြင်းကာလဖြစ်တယ်ဒါဟာယေရှုရဲ့ဆုံးသလားဆိုတာစမ်းတဲ့ကာလဒီလိုပဲကျမတို့ကိုလည်းဖခင်ကဆုံးသလားဆိုတာကိုစမ်းတဲ့ကာလဆိုရှိတယ်အဖေကဘာလုပ်ထားလဲဆိုတော့တကာလနှစ်ကာလနော်ကာလတစ်ဝက်ပတ်လုံးဘာလုပ်ပေးလဲအခွင့်ပေးထားတယ်အရင်သူကဘာလုပ်မလဲကျမတို့ကိုသွေးဆောင်မလားသွေးဆောင်နိုင်မယ်ဒီထဲမှာဘယ်သူကမှသွေးဆောင်ခြင်းမခံရဘူးဆိုတဲ့သူမရှိပါဘူးဟာလားဘယ်သူကမှဆုံးစမ်းခြင်းမခံရဘူးဆိုတဲ့လူမရှိပါဘူးဘာကြောင့်မလို့လဲဆိုတော့ယန်သူကအရန်ကိုစူးစမ်းပြီးအလုပ်လုပ်နေတဲ့အတွက်ဖြစ်တယ်။ဒါပေမဲ့ခုနကကျွန်မပြောသလိုပဲကျွန်တော်တို့အတွက်သွေးဆောင်မှုတွေမှာလဲသွားဖို့ရန်တော့မဟုတ်ဘုရားသခင်ပေးထားတဲ့လက်နက်စုံကိုဝစ်ဆင်ပြီးတော့ဘလို့ပြန်လဲပြီးတော့ယင်ဆိုင်ရမလဲဆိုတော့သိဖို့ရန်တော့လို့ရတယ်။အာမင်။ဟာလေလုယာ။တင်ယန်သူဘလောက်ကြီးလဲဆိုတာကိုပဲတင်သိနေပြီးသင်ဘက်ကနေပြီးတော့ဘလို့ပြင်ဆင်ရမလဲဆိုတာမသိဘူးဆိုရင်တော့ကြောက်နေရမှာပဲ။ယန်သူဘလောက်ကြီးလဲဆိုတော့တင်သိတယ်ဒါပေမဲ့ youprepare yourself ကိုကိုကိုလေးပြင်ဆင်ထားတယ်သူလာတိုက်မယ်ဆိုရင်ငါက ready ပဲငါမှာတမာတတိရှိတယ်ငါမှာဝိညာဉ်လက်နက်တွေရှိတယ်ငါပြန်လေပြီးတော့တိုက်ခိုက်နိုင်တယ်အရေးသွေးရှိတယ်ဆိုရင်သင်ဘာကြောက်စရာရှိမှာလဲအကြောက်စရာအများနဲ့ကြောက်နေရတဲ့လူဖြစ်ချင်လားယန်သူကဘလောက်ကြီးတယ်ဆိုတာမြင်လာနဲ့ကြောက်တဲ့လူဖြစ်ချင်လားဒါမှမဟုတ်ရင်သင်ကလုံးဝပြင်ဆင်ထားတဲ့စစ်သူရဲတယောက်ဖြစ်ချင်လားအာမင်ကျမတို့အမြဲတမ်းပြင်ဆင်ထားတဲ့စစ်တူရဲတယောက်ဖြစ်ခြင်းဒါကြောင့်ကျမဒီနေ့သင်ခန်းစာကိုအားလုံးနဲ့အတူတူလေ့လာချင်တာဖြစ်တယ်။ဒါမှပဲယန်သူကဘလို့အလုံးလုံးလဲဆိုတာသင်သိပြီးတော့သူ့ကိုပြန်လဲပြီးတော့သင်ဘလို့မျိုးကာကွယ်နိုင်မလဲဘလို့မျိုးတိုက်ခိုက်နိုင်မလဲသူ့ရဲ့သွေးဆောင်မှုတွေကဘလို့မျိုးလာတက်လဲဆိုတာကိုသဘောပေါက်ပြီးတော့သင်ဟာသင်ရဲ့အသက်တာကိုပြင်ဆင်နိုင်မှာဖြစ်တယ်။အာမင်အဲ့တော့ကျမတို့နားလည်ဖို့လိုတယ်ကျမတို့ဘက်ကနေပြီးတော့ပို့နေလို့တော့မရဘူး။နော်ပြောပါအောင်ငါတို့ပို့ပို့နေလို့မရဘူး။ဟလာအဲ့တော့ကျမတို့ကပုတ်ပြက်မယ်ဆိုလို့ရှိရင်တော့ရန်သူရဲ့စက်ကွင်းတဲ့ကိုခဏလေးချင်းအတွင်းဝင်သွားနိုင်တယ်စစ်ပွဲကိုတွားတဲ့အခါမှာစစ်သားတွေကနော်ကျမတို့ကြည့်ကြည့်တဲ့အခါမပြင်းစင်ထားတဲ့စစ်သားကကြာရှုံးဖို့ရန်အတွက်အလွယ်ဆုံးပဲဖြစ်တယ်သူ့ဘက်သူသဘောဘလောက်ကောင်းကောင်းစစ်သားတွေသဘောကောင်းကောင်းမကောင်းကောင်းမပြင်းစင်ထားတဲ့သူကကြာရှုံးဖို့အလွယ်ဆုံးပဲဒီနေ့ဒီလိုပဲရန်သူနဲ့ကျမတို့ဆန့်ပြိုင်တိုက်လန်းတဲ့ခါမှာလေဝိညာဉ်ရဲ့နိယာမတွေကိုကျမတို့ကသိဖို့လိုတယ်ပြင်ဆင်ထားဖို့ရန်အတွက်လို့ရတယ်။နှုတ်ကပတ်တော်ကိုသိဖို့လို့ရတယ်။အချို့ခရစ်ယာန်တွေအရင်သဘောကောင်းပါတယ်။ဒါပေမဲ့ဇန်သူတိုက်လိုက်တဲ့အခါမှာလေးကြသွားဘာကြောင့်လဲဆိုတော့ဝိညာဉ်ရေးရာရဲ့ဏ္ဍာမောင်းကိုမသိလို့ဖြစ်တယ်။ဝိညာဉ်တိုက်ပွဲရဲ့ဏ္ဍာမောင်းကိုမသိလို့ဖြစ်တယ်။နှုတ်ကပတ်တော်ကိုမသိလို့ယန်သူကဘယ်လိုမျိုးပုံစံနဲ့လာလဲဆိုတာပညာမရှိလို့ဖြစ်တယ်။အဖျားသခင်ဒီနေ့မှာမိတ်ဆွေကိုပညာပေးခြင်းနဲ့ဟာလေလုယာဝိညာဉ်တိုက်ပွဲဘယ်လိုတိုက်ရမလဲပညာပေးခြင်းနဲ့ယန်သူကိုဘယ်လိုအနိုင်ရရမလဲပညာပေးခြင်းနဲ့ပြောပါဦးငါ့ကိုဖျားသခင်ကဝိညာဉ်တိုက်ပွဲတိုက်ဖို့ရန်အတွက်ပညာကိုပေးခြင်းတယ်ဟာလေလုယာအဲ့တော့ကျမတို့နော်မြင်ရတဲ့ဖခင်သခင်ကကျမတို့ကို destiny ကိုပြင်ဆင်နေတယ်ဒါပေမဲ့ယန်သူကအမြဲတမ်းမဖြက်စီးဖို့ကြိုးစားဥပမာအေလိယအေလိယကိုဖခင်သခင်က destiny ပေးတယ်ဒါပေမဲ့အေလိယအဲ့ destiny တွေကနေထွက်သွားဖို့ရန်အတွက်ယေဇဗေလရဲ့စကားကငါမင်းတတ်မယ်ဆိုတဲ့စကားတရားပါလေယန်သူရဲ့တိုက်ခိုက်မှုဖြစ်တယ်ဒါပေမဲ့အဲ့ဒီတိုက်ခိုက်မှုတွေမှာအေလိယကထွက်သွားဖို့ရန်အတွက်ဖြစ်လာဘာဖြစ်လဲဆိုတော့တွားပြီးတော့တိုးထဲမှာသပုံးတယ်တိုးထဲမှာသပုံးပြီးတော့ဂူထဲမှာသပြန်ပုံးတယ်ကြည့်ပါဘာလဲဖះသူ့ကိုထားထားတဲ့ယူပါယုံနဲ့သူကလွဲဖို့ရန်အတွက်ဖြစ်လာအကျမတို့လည်းအခုချိန်မှာခက်ခဲတယ်ဟုတ်လားကျမတို့အားလုံးမှာခက်ခဲဒါပေမဲ့မိတ်ဆွေဒီခက်ခဲမှုကခက်ခဲမှုကြီးပဲမဟုတ်ရန်သူရဲ့တိုက်ခိုက်မှုတွေလည်းပါတယ်အဲ့တော့ကျမတို့သိဖို့ရန်အတွက်လိုတယ်အဲ့ဒီထဲမှာတွားပြီးတော့ကိုယ့်ကိုဖះခေါ်ထားတဲ့လမ်းကြောင်းကနေလွဲမဲ့နေရာကိုမတွားပါနဲ့ပြောပါဦးဖခင်ကငါ့ကိုခေါ်ရတဲ့နေရာနဲ့လွဲတဲ့နေရာကိုငါဘယ်တော့မှမသွားဘူးအာမင်အဲ့တော့ယန်သူကစူးစမ်းပြီးသင်ရဲ့ပန်းတိုင်နဲ့အခွင့်အာဏာကိုခိုးဖို့ရန်အတွက်လုပ်မှာပဲဒါပေမဲ့ဖခင်သားသမီးတွေအနေနဲ့ဟောကျမတို့ကနားလည်ဖို့လိုတယ်ဖယားသခင်ငါတို့ကိုပေးထားတဲ့အခွင့်အာဏာဖယားသခင်ငါတို့ကိုပေးထားတဲ့ဝိညာဉ်လက်နက်ဖယားသခင်ငါတို့ကိုပေးထားတဲ့ပညာရှိရဆိုရင်ငါတို့ကယန်သူကိုပြန်လည်ပြီးတော့တိုက်ခိုက်နိုင်မှာဖြစ်တယ်အာမင်ဟာလေလုယာအာမင်အဲ့တော့ဖခင်သားသမီးတွေအများကြီးနော်အချို့တွေကတကယ်ကိုဖခင်ခေါ်ထားတဲ့လမ်းတွေကနေထွက်သွားတာရှိတယ်အချို့တွေကဖခင်ခင်ခေါ်ထားတဲ့မြင့်မားတဲ့ခေါ်ခြင်းတွေကိုမသွားတော့ဘဲနဲ့နှိမ်ပါတဲ့နော်ခေါ်ခြင်းသေးသေးလေးတွေမှာပဲဟုတ်လားအာဖခင်တို့ကိုမထားထားတဲ့နေရာမှာပဲကျေနပ်လိုက်တဲ့လူချို့လေးရှိတယ်မိတ်ဆွေကျေနပ်မှာလားဖ
ဖယားခင်တင့်ကိုအမြင့်ကြီးကိုခေါ်သွားခြင်းနဲ့ဒါပေမဲ့တင်ကဒီနေရာမှာပဲတတောင်တတာဖြစ်တယ်ဆိုပြီးအချို့ကနေဖို့ရန်အတွက်စဉ်းစားတယ်ဘာဖြစ်လို့လဲအမြင့်ုံသွားမယ်ဆိုရင်တိုက်ပွဲတွေကြီးတဲ့အတွက်ကြောင့်အမြင့်ုံသွားမယ်ဆိုရင်သွေးဆောင်မှုတွေကြီးရအမြင့်ုံသွားမယ်ဆိုရင်ရန်သူတွေကလည်းကြီးမားစွာရှိရဒါကြောင့်မလို့ငါနိမ့်နိမ့်လေးမှာပဲနေလိုက်တော့မယ်ဆိုရင်လူတွေရှိရအဲ့ဒီမှာမိတ်ဆွေမပါခြင်းမူလို့ကျွန်မယုံကြည်ရအာမင်ကျွန်တော်တို့ဟာဒါဝိတ်လိုမျိုးလူတွေဖြစ်တယ်ကြီးမားတဲ့ဂေါလျက်တွေကိုယဉ်ဆိုင်ဖို့ရန်အတွက်မကြောက်တဲ့သူတွေဖြစ်ရမယ်အာမင်ကိုရောကျွန်တော်ကိုမြင့်မားတဲ့ကိုရဲ့ခေါ်ခြင်းတွေကိုခေါ်သွားပါ hallelujah bring me to the higher calling take me to the higher hallelujah ဖခင်ကျွန်တော်ကိုခေါ်သွားပါကိုရောကျွန်တော်ကိုနည်းနည်းရတဲ့ကိုခေါ်သွားပါနည်းနည်းရကျွန်တော်ကန်းချီမှာဆိုကြည့်မယ်ဆိုလို့ရှင်နည်းနည်းတဲ့နေရာကိုသွားလို့ရှင်မြောင်များဆိုတော့ငားတွေရှိတယ်ဟုတ်လားဒါပေမဲ့ကန်းချီမှာကတော့ဘာမှမရှိဘူးအဲ့မဲ့လူအချို့တွေကကန်းချီမှာပဲနေဖို့ဆုံးဖြတ်တယ်ဘာဖြစ်လို့လဲဆိုကန်းချီကတက်တောင့်တက်တာဖြစ်တယ်ကန်းချီကသေချာတယ်ရေနဲ့ရမှာဆိုရင်တော့ကိုကကိုချရောက်မှာဘာမှမမီတော့ဘူးလေနော်ရေထဲမှာပဲလိမ့်ပြီးတော့ကိုကလိုက်ရတာဖြစ်တယ်အနေရများတယ်အချို့လူတွေကနည်းနည်းတဲ့နေရာမသွားချင်ဘူးဒီနေရာမှာပဲနေချင်တယ်ဒါပေမဲ့မိတ်ဆွေသိလားကျမတို့ကနည်းနည်းတဲ့နေရာမှာပဲကြီးမားတဲ့ကောင်းကြီးမင်္ဂလာကရှိတာဖြစ်တယ်နည်းနည်းတဲ့နေရာမှာပဲနှိမ့်နှစ်ဆင်းနှစ်လုံးမတက်ရှိတဲ့ကောင်းကြီးမင်္ဂလာရှိတယ်အချို့လူတွေကောင်းကြီးမင်္ဂလာတွေတိုးပွားဖို့ရန်အတွက်အချိန်ရောက်ပြီဖြစ်တယ်ဒါပေမဲ့ကျမတို့နည်းနည်းရာကိုရွှေ့ရမယ်ဒါပေမဲ့ကျမတို့ကြီးမားတဲ့ရန်သူတွေကိုယဉ်ဆိုင်ရမယ်အဲ့မဲ့အဲ့ရန်သူတွေကိုယဉ်ဆိုင်တဲ့အခါမှာကြောက်ဖို့ရန်အတွက်မဟုတ်ဘူးဖျားပေးတဲ့ပညာဖျားခင်ပေးတဲ့နိယာမဖျားခင်ပေးတဲ့ဝိညာဉ်လက်နက်တွေကိုအသုံးပြုပြီးတော့သင်ဟာယဉ်ဆိုင်ရမှာဖြစ်တယ်ဟာလေလုယာအာမင်ဖိလိပ္ပိဩဝါဒစာခန်းကြီး3အငယ်73 74ကလူဟာနော်ဒါပေါလုသူ့ရဲ့အကြောင်းကိုပြောတယ်ညီအကိုတို့ငါကိုင်မိပြီဟုကိုမထင်တော်လဲငါပြုတ်သောအမှုတစ်ခုဟုမူကနောက်ကျသောအရာတို့ကိုမမှတ်ဖဲရှေ့၌ရှိသောအရာတို့ကိုကမ်းလှမ်း၍ယေရှုခရစ်အားဖြင့်ဖျားခင်သည်အထက်အရမခေါ်တော်မူခြင်းနဲ့ဆိုင်သောစုကိုရခြင်းကပန်းတုံးတိုင်းသို့ငါလိုက်ပြေး၏အာမင်ပန်းတုံးတိုင်းသို့ဖျားခင်ထားတဲ့ပန်းတိုင်းကိုရောက်ဖို့ရန်အတွက်ပေါလုကပြေးတယ်အဲ့ဒီပန်းတိုင်းကဘာလဲအထက်အရကခေါ်တော်မူခြင်းနဲ့ဆိုင်တဲ့အရာအောက်ရကလူတွေခေါ်ရရမဟုတ်ဘူးဟိုလူတဲ့ုံဖြစ်စေခြင်းလားဒီလူတဲ့ုံဖြစ်စေခြင်းလားအဲ့ဒါပဲမဟုတ်ဘူးအထက်ရကခေါ်ရခေါ်ခြင်းပြောပါငါဘဝအတွက်အထက်ရကခေါ်ရခေါ်ခြင်းကိုငါလိုက်ပြေးမယ်အာမင်အဲ့ဘောလို့ပြောငါအဲ့ဒီအထက်ရကခေါ်ခြင်းငါလိုက်ပြေးဒါပေမဲ့မိတ်ဆွေအဲ့လိုမျိုးသူလိုက်ပြေးဖို့ရန်တော့ဘာလို့ရလဲသိလားနောက်ကျသောအရာတို့ကိုမမှတ်ဖဲနဲ့အရှိန်၌ရှိသောအရာတို့ကိုသူဟာကဲလှမ်းရတယ်အင်္ဂလိပ်လိုဆိုဒီလိုပြောတယ် I press on forward I press on forward တနည်းအားဖြင့်ပြောမယ်ဆိုသူကရှေ့ကိုဆက်ပြီးတော့ဖိအားနဲ့တွန်းပြီးတော့သွားရတယ်အရှိအရာကိုသူဟာကဲလှမ်းရတာဖြစ်တယ်အာမင်အချို့လူတွေကအဲ့ဒီရှေ့ကို press on မလုပ်ချင်ဘူးအရှိကိုထပ်ပြီးတော့မတိုးချင်ဘူးဘာပဲလုပ်ချင်လဲဆိုရှိတဲ့နေရာလေးမှာပဲ settle လုပ်လိုက်ချင်တယ်ရှိတဲ့နေရာလေးမှာပဲနေရာချလိုက်ချင်တယ်ပြောပါငါရှိတဲ့နေရာမှာနေရာမချဘူးအထက်ရကခေါ်ရခေါ်ခြင်းနဲ့ဆိုင်တဲ့ပန်းတုံးတိုင်းကိုငါရောက်အောင်ပြေးမယ်လမ်းမှာအစီတားတွေရန်သူတွေဘလောက်ပဲရှိနေပါစေငါရှေ့ကိုကဲလှမ်းမယ်ဟာလေလုယာဟာလေလုယာအာမင်ဖခင်ကငါကျွန်မတို့ကိုကျွန်တော်ရဲ့ပန်းတိုင်းကိုရောက်တဲ့အထိသွားစေခြင်းနဲ့လမ်းမှာဖြည့်ဆည်းဖို့ကြိုးစားတဲ့ရန်သူတွေတိုက်ခိုက်မှုတွေရှိလိမ့်မယ်ခက်ခဲလိမ့်မယ်ဒါပေမဲ့ကျွန်တော်တို့ရှေ့ဆက်သွားရအောင်အာမင်ရှေ့ကိုဆက်ပြီးတော့လှမ်းရအောင်အထက်ရက်ကခေါ်ရခေါ်ခြင်းအတွက်ကျွန်တော်တို့ကြုံရတဲ့အရာတွေဟာထိုက်တန်တာဖြစ်တယ်ဖခင်ခင်ကပြောတယ်ဒီအရာတွေကိုသင်ကြော်ခဲ့တဲ့အတွက်သင်ဟာဒီစုကိုရဖို့ရန်အတွက်ထိုက်တန်တယ်အာမင်အာမင်အဲ့ဒီဖခင်ကတော့ကျွန်တော်တို့ကိုနားလေစေခြင်းနဲ့ဟုတ်တယ်လမ်းမှာတွေ့ရမယ့်ရန်သူတွေကတော့သေးမှာမဟုတ်အဲ့တော့ဒီနေ့မှာပထမဦးဆုံးကျွန်မနော်ရန်သူတစ်မျိုးရဲ့အကြောင်းကိုကျွန်တော်တို့အတူတူကလေ့လာစေခြင်းနဲ့အဲ့တော့အဒါတော့เนาะကျမတို့ကောရင်သူဩဝါဒစာဒုတိယဆောင်မှာပါတဲ့အရာလေးဖြစ်တယ်ကောရင်သူဩဝါဒစာဒုတိယဆောင်မှာအာကျမတို့အခန်းကြီး6မှာเนาะကျမတို့မြင်ရတယ်ခရစ်တော်သည်ဘေလျာလနဲ့အဘယ်တို့တင့်တင့်နိုင်မည်ယုံကြည်သောသူသည်မယုံကြည်သောသူနှင့်အတူအဘယ်တို့အကျိုးအပြစ်ကိုခံရမည်လေအဲ့တော့ဒီမှာဘု து အကြောင်းကိုမြင်ရတယ်လေဆိုရင်ဘေလျာလဆိုရဲနတ်ဆိုးရဲ့အကြောင်းကိုကျမတို့မြင်ရတယ်ဘေလျာလဟာဝိညာဉ်ဖြစ်တယ်နော်အဲ့တော့နတ်ဆိုးတကောင်ရဲ့နာမည်လို့ပဲကျမတို့ပြောလို့မရဥမာယေဇဗေလလို့ပေါ့ယေဇဗေလကအဲ့ဒီအမျိုးသမီးရဲ့နာမည်ဖြစ်တယ်လို့ဒါပေမဲ့ယေဇဗေလဟာဝိညာဉ်ဖြစ်တယ်အဲ့ဒီယေဇဗေလဝိညာဉ်ဟာ
အဲ့ဒီယေဇဗေလဆိုတဲ့အမျိုးသမီးတည်သွားပြီမဲ့ဓမ္မဟောင်းကဟုတ်လားအဟက်ရဲ့အမိန်းမဖြစ်တဲ့ယေဇဗေလသူတည်သွားပြီမဲ့သူ့ရဲ့ဝိညာဉ်ကတော့လူတွေရဲ့အထင်းထဲမှာအလုံးလုံးနေစေပဲအခုချိန်အထိပင်လေနော်လူအချို့တွေရဲ့အသက်တာအားနေတဲ့လူဝိညာဉ်ရေးရမှာအားနေတဲ့လူတွေရဲ့အသက်တာကိုသူဟာဝင်ရောက်ပြီးတော့အလုံးလုံးနေရှိစေပဲဖြစ်တယ်ဒီလိုပဲဘေလျာလဝိညာဉ်ဆိုတာလေသူဟာဝိညာဉ်တစ်မျိုးဖြစ်တယ်เนาะကျမတို့အကောင့်တကောင်ရဲ့နာမည်အဲ့လိုမျိုးပဲမမြင်စေချင်ဘူးဖြစ်တယ်โอเคအဲ့တော့ကျမတို့ဒါဟာဘေလျာလဝိညာဉ်ဒီနေ့မှာကျမအဲ့ဒီဘေလျာလဝိညာဉ်အကြောင်းကိုကျမပြောချင်တယ်ဘေလျာလဝိညာဉ်ကိုကျမတို့ဒီဓမ္မဟောင်းမှာကြည့်မယ်ဆိုရင်တော့သူ့ကိုဘေလျာလလို့မသုံးဘူးဘလို့သုံးတယ်လဲဆိုလို့ရှိရင်အဒမလူလို့သုံးတယ်ပြောပါအောင်ဘလို့သုံးလဲအဒမလူအဲ့အင်္ဂလိပ်လိုဆိုရင်တော့ B E L I A L လို့ခေါ်တယ် billion ဒါပေမဲ့မြန်မာလိုဆိုရင်တော့ဘေလျာလလို့ခေါ်တယ်နော်အဲ့တော့ဘေလျာလဝိညာဉ်ဟာလူတွေကိုတိုက်ခိုက်လို့ရှိတယ်ကျမတို့ပထမအဦးဆုံးဓမ္မရာဆိုပထမဆောင်မှာသူ့ရဲ့အကြောင်းကိုကျမတို့ကြည့်ရအောင်အငယ်6ခွန်မှာနော်ဓမ္မရာဆိုပထမဆောင်ခန်းကြီး1အငယ်6ခွန်မှာထိုသောသာရဖျားသည်အခွင့်ကိုပေးတော်မမူသောကြောင့်ဟာနစိတ်ဆိုးညံ့အောင်ယံသူသည်အလွန်နှောက်ယှက်တတ်၏နှစ်စင်မပြတ်သာရဖျား၏အိမ်တော်သို့သွားသောအခါယံသူနှောက်ယှက်သဖြင့်ဟာနသည်အစာမစားနိုင်ငိုလျက်နေတတ်၏အဲ့တော့ဘေလာလဝိညာဉ်ဟာဘယ်လိုမျိုးတိုက်ခိုက်လေရှိလဲဆိုတော့ဒီဟာနရဲ့အသက်တာမှာကျွန်တော်တို့အဓိကမြင်တွေ့ရတာဖြစ်တယ်ဟာနဆိုတာကကျမ်းစာထဲမှာမတန်တင်ခြင်းခံရတဲ့အမျိုးသမီးတယောက်ဖြစ်တဲ့တကယ့်ကိုနော်ယုံကြည်ခြင်းရှိတဲ့အမျိုးသမီးစူတောင်းအားကြီးတဲ့အမျိုးသမီးဆိုပြီးတော့ကျန်းစာကမှတ်တမ်းတင်ရတဲ့လူတယောက်ဖြစ်တယ်ဒါပေမဲ့ तू ကတာမန်ဖြစ်အဲ့လိုမျိုးဖြစ်လာတာမဟုတ်ပါဘူး तू ဟာပန်းတုံးတိုင်အောင်ရအောင်ပြေးခဲ့တဲ့အမျိုးသမီးတယောက်ဖြစ်တယ် तू မှာအစီးသားတွေအများကြီးရှိတယ် तू မှာကလေးမရနိုင်ဘူးဆိုတဲ့အစီးသားတွေရှိတယ်ဒါပေမဲ့လေသူဟာပန်းတုံးတိုင်အောင်ရောက်အောင်ပြေးပြီးဖယားသခင်ပေးတဲ့ကောင်းကြီးဖယားခင်ပေးတဲ့ဘိတ်သိမ့်ခြင်းဖယားခင်ပေးတဲ့ကောင်းကြီးမင်္ဂလာအားလုံးကိုသူဟာရောက်အောင်ယူခဲ့တဲ့လူတစ်ယောက်ဖြစ်တယ်။ဟာလေလုယာကျွန်တော်တို့အားကြဖို့လိုတယ်။ဟာနာလိုမျိုးမဖြစ်နိုင်တဲ့အရာတွေကိုရောက်အောင်ယူခဲ့တဲ့အမျိုးသမီးတစ်ယောက်ဖြစ်တယ်။အဲ့တော့ဟာနာကတာမဖွာနိုင်ဘူးသူက။ဒီနေ့အပြင်ပြောမယ်ဆိုအမြုံမ။သူယောက်ျားကကလေးရနိုင်တယ်။တော့သူ့ယောက်ျားမှာနောက်ထပ်မိန်းမတယောက်ရှိရယ်ပေနိနာလို့ခေါ်ရယ်။ပေနိနာကကလေးရတယ်။တယောက်ပြီးတယောက်မွေးတယ်။ဒါပေမဲ့ဟာနာကကလေးမရနိုင်ဘူး။အဲ့တော့သူကဘာဖြစ်လဲဆိုတော့အမြဲတမ်းငိုနေရတယ်။အထူးသဖြင့်ဖခင်ရဲ့အိမ်တော်ကိုသူတို့နှစ်တိုင်းမှာသွားတယ်။အဲ့လိုသွားတဲ့ချိန်မှဆိုရင်ဟာနာအစားတော့မစားနိုင်။သူငိုနေရတယ်။ဒါပေမဲ့ဒီကျမ်းစာမှာမှတ်တမ်းတင်ထားတဲ့အရာလေးတစ်ခုကဘာလဲဆိုတော့ဟာနာအဲ့ဒီလိုမျိုးဖယားသခင်သူ့ရဲ့ဝန်းကိုပိတ်ထားတဲ့အတွက်ကြောင့်တာမဖွားနိုင်တဲ့အရာကိုယန်သူဒီအလွန်နှောက်ယှက်တတ်၏ယန်သူကဟာနာစိတ်ဆိုးညံ့အလွန်နှောက်ယှက်တယ်မိတ်ဆွေတင်းအောင်ခံစားဘူးလားတင်းတတာထဲမှာတင်းလိုချင်တဲ့အရာတစ်စုံတစ်ခုမရသေးဘူးအရန်လိုချင်တယ်ဒါပေမဲ့ဖယားတကယ်မပေးဘူးပိတ်ထားတယ်အောင်မြင်ချင်တယ်မပေးလာသေးဘူးပိတ်ထားတယ်နာမည်ကြီးချင်တယ်မဖြစ်လာသေးဘူးပိတ်ထားတယ်ကလေးလိုချင်တယ်ဆူတောင်းတယ်အစာရှောင်တယ်မရလာသေးဘူးဖယားကပိတ်ထားတယ်ဟာကြွေဝချင်တယ်မဖြစ်လာသေးဘူးတင်ငင်မှုရငင်းချင်းချင်းနဲ့လိုချင်တယ်မရလာသေးဘူးနိုင်ငံထဲမှာကောင်းကြီးမင်္ဂလာတွေပြန်မြင်ချင်ပြီစုတွေလည်းအကြီးကျယ်တောင်းတာပဲအစာတွေလည်းရှောင်တာပဲနဲ့နဲ့ချင်းနေပြီမရလာသေးဘူးအဲ့ဒီအခါမှာဘေးဝိညာဉ်လာပြီးတိုက်ခိုက်လေဆိုဘေလျာလာဝိညာဉ်လာပြီးတိုက်ခိုက်စိတ်ဆိုးညံ့အောင်လုပ်တယ်ဟာနာကိုလာလာပြီးတော့ညှင်းစေတယ်တင်းကောဒီနဲ့စိုးတွေလာပြီးတော့ညှင်းစေနေလားစိတ်ထဲမှာဖယားသခင်ကိုအပြစ်တင်အောင်ကိုကိုကိုအပြစ်တင်အောင်လာပြီးပြောနေတဲ့ဝိညာဉ်တွေရှိလားမိတ်ဆွေမသိဘူးကျမတို့ကြုံရတယ်ကြုံရတယ်ဒီဟာနာကိုလာပြီးတော့ပြောနိုင်ချေရှိရဲ့အရာတွေကဘာလဲစိတ်ဆိုးညံ့အောင်လုပ်တယ်ဆိုတော့ကျမစင်ကြင်ကြည့်တဲ့အခါမှာပြီးတော့ကျမအသက်တာရဲ့အတွေ့အကြုံရရောဟာနာနဲ့ကျမနဲ့အချိန်နေသူတဲ့အချိန်နေကျမဘဝမှာရှိခဲ့ဘူးတယ်နော်အဲ့တော့ကျမဒီအချိန်နေကျမကြည့်ကြည့်တဲ့အခါဖြစ်နိုင်ချေရှိရဲ့သူ့ကိုလာပြောတာဟာနာမင်းစတောင်းတာအလကားပဲတောင်းမနေနဲ့တော့မင်းအချိန်ကုန်တာပဲဖတ်တင်တယ်မင်းအတန်ဖရာသခင်မကြဘူး
မင်းကဖျားသခင်မချစ်တယ်လို့ရောမင်းဆူတောင်းလဲဘာမှဖြစ်လာမှာမဟုတ်ဘူးတောင်းမနေနဲ့ဖျားသခင်ကမင်းကိုမကြောက်ဒါမှမဟုတ်လဲဖျားသခင်နဲ့ပတ်သက်ပြီးတော့မကောင်းပြောတာလည်းဖြစ်ကောင်းဖြစ်နိုင်ဖျားသခင်ကတကယ်မရှိပါဘူးမင်းပြောလဲအလကားပါပဲမင်းလေးကုံတာပဲအဖက်တင်တယ်စသဖြင့်ရန်သူကဟာနာစိတ်ဆိုးညင်းအောင်လာပြီးတော့နောက်ရှက်တယ်မိစေတင်လဲအဲ့လိုမျိုးပြောတယ်ဆိုတကယ်လေးတကယ်ပဲတင်စိတ်ဆိုးညင်းမှာဖြစ်တယ်ဟုတ်လားမဟုတ်ဘူးလားနော်ထပ်ပြီးတော့ပြောနိုင်ချင်ဖရားကမင်းလုံးလူကိုဘာဖြစ်လို့အပြေပေးရမှာလဲမင်းအတိတ်တုန်းကမှားခဲ့တဲ့အမားတွေအများကြီးရှိလေပြန်ပြီးတော့ဟလာငယ်ကျိုးငယ်နာတွေအကုန်ဖော်ပြီးတော့ဒါကြောင့်မင်းအမားကြောင့်ဆိုပြီးတော့ဟာနာကိုတခုပြီးတခုရန်သူကထောက်နေတာလည်းဖြစ်ကောင်းဖြစ်နိုင်တယ်နော်ဟေးဟာနာစိတ်ဆိုးညင်းအောင်ရန်သူကလုပ်တယ်ဆိုတော့သူ့ရဲ့အသက်တာသူ့ကိုယ်သူရှက်ကြောက်အောင်သူ့ကိုယ်သူအပြစ်တင်အောင်သူ့ကိုယ်သူအားနည်းအောင်သူ့ကိုယ်သူမကောင်းမြင်အောင်ရန်သူကအမျိုးမျိုးနှောက်ရှက်နေတာဖြစ်တယ်ပြီးတော့သူ့ပြောတယ်မင်းရဲ့ဝန်းကိုဖျားကံပိတ်ထားတယ်ဆိုကလေးကမင်းကအမင်္ဂလာခံရတဲ့မိန်းမပဲဟုတ်တယ်ဣသရီလလူရအဲ့လိုယုံနေနော်ဝမ်းပိတ်တဲ့သူကအမျိုးမဟာအမင်္ဂလာခံရတဲ့သူလို့တို့ကယုံကြည်တာဖြစ်တယ်အဲ့တော့ဟာနာနေ့တိုင်းမှာဒီဟာပဲကြားနေရမှာမင်းကအမင်္ဂလာခံရတဲ့သူမင်းကဖခင်မျက်နှာသာမရှိဘူးပင်နီနောက်ကြည့်ဥမာကြည့်ဖခင်ကောင်းကြီးပေးတယ်တွေ့လားမင်းတို့မိန်းမဖြစ်တာချင်းအတူတူတော့မှ तू ကမိန်းမမြတ်မင်းကမိန်းမအယုတ်เนาะမင်းကမကောင်းဘူးမင်းကအားနေချက်တွေရှိတဲ့အတွက်ဖခင်ကမင်းကိုစွန့်ပစ်တဲ့အတွက်မင်းလက်လျှော့လိုက်တော့ဟာနာမင်းအရင်မိုးတယ်မင်းအလောက်ကြီးမလိုချင်ပါနဲ့မင်းလိုဘကြီးလွန်းတယ်မင်းဘလို့ဆူတောင်းကလေးကရလာမှာမဟုတ်ဘူးမင်းဘတော်မှာကလေးရလာမှာမဟုတ်ဘူးဒီစကားတော့တကယ်ပြင်းထန်တဲ့စကားဖြစ်တယ်ဟုတ်လားတင့်ကိုလူတယောက်ပြောမယ်မင်းဘတော်မှာမင်းဖြစ်ချင်တာဖြစ်လာမှာမဟုတ်ဘူးဒီခါလေးမှာကျမတို့နားထဲမှာအဲ့လိုမျိုးမကြားရဘူးလားကြားရတဲ့အချိန်ကြီးရှိရဟုတ်လားဘုမွင်လင်းလင်းပြောပါโอเคတင်နားမှာကျမလည်းမရှိဘူးဆိုတော့ကိုကိုကိုပြောလို့ရပါတယ်အဲ့လိုမျိုးတန်နေကျမတို့ကြားရတယ်ကျမတို့ဘဝအသက်တာတွေမှာဖခင်ထားတာတွေပန်းနိုင်ရှိတယ်ဖခင်ကျမတို့ကိုရောက်စေခြင်းနဲ့ပန်းနိုင်ကျမတို့သိတယ်ဖခင်ကကောင်းမြတ်တဲ့ဖခင်ဖြစ်တယ်ငါတို့ကြီးမားတဲ့အကျင့်စီရှိဖခင်ငါတို့အကောင်းဆုံးနဲ့ပြင်ဆင်ထားတဲ့ဒါပေမဲ့တမျောလင့်နေပေမဲ့ဟာနာရဲ့ဝန်းကိုဖခင်ပိတ်ထားတဲ့အချိန်မှလိုပဲတင့်ကိုလည်းဖခင်လမ်းနေမဖွင့်ပေးတဲ့အခါဒီလိုခံစားလေဘေလျာလဝိညာဉ်လာပြီးတော့တင့်ကိုတိုက်ခိုက်တယ်တင်ထင်တာတော့ငါရှောက်ပြောနေတာလို့တင်ထင်ကောင်းတင်လိုက်မယ်မဟုတ်ဘူးဖြစ်တယ်ဒါဘေလျာလဝိညာဉ်ဖြစ်တယ်သူဟာတင့်ကိုအရှက်ခွဲဖို့ရန်အတွက်အမြဲတမ်းကြိုးစားတယ်လို့အမြဲတမ်းအပြစ်တင်ဖို့ရန်အတွက်ကြိုးစားနေတဲ့သူဖြစ်တယ်တင့်ကိုအမြဲတမ်းတင့်ကိုတင်မကောင်းမြင်အောင်ကိုကိုကိုအားနေတယ်လို့မြင်အောင်ဖခင်ရဲ့ကောင်းကြီးနဲ့မထိုက်တန်တဲ့လူလို့မြင်အောင်အဲ့ဒီဝိညာဉ်ဇိုးကတိုက်ခိုက်တတ်တယ်ကျွန်တော်သိဖို့လိုတယ်အချို့ spirit တွေကဘလို့အလုပ်လုပ်လဲဆိုတော့ကျွန်တော်သိပြီးတော့ယဉ်ဆိုင်ရမှာဖြစ်တယ်ဟုတ်လားကျွန်တော်ဘက်ကနေပြီးဖယားကံပေးတဲ့ပညာနဲ့ရင်ဆိုင်တက်ဖို့လိုတယ်ရန်သူကိုကျမတို့ပညာရှိဖို့လိုပညာရှိစွာနဲ့ရင်ဆိုင်ရမယ်အဲ့ဒီဒီမှာကြည့်ပါအံ့ဩစရာကောင်းတာကဟာနာစိတ်စိုးညံ့အောင်ရန်သူကညှင်းသေးတယ်အဲ့ဒီစိတ်ကိုလာပြီးတော့အဓိကတိုက်ခိုက်တာဖြစ်တယ်ရန်သူကဟာနာမကြမ်းမအောင်လုပ်တာမဟုတ်ဘူးဟာနာရဲ့စိတ်ကိုစိုးညံ့အောင်လုပ်တယ်အချို့သောလူတွေကခန္ဓာတော့ကြမ်းပါတယ်ဒါပေမဲ့စိတ်မကြမ်းပါဘူးစိတ်ထဲမှာကိုကိုကိုအမြဲတမ်းအပြစ်တင်ခြင်းနဲ့ကိုကိုမထိုက်တန်ဘူးဆိုတဲ့အမြင်နဲ့ကိုကိုကိုအားနေတယ်လို့မြင်တဲ့အမြင်နဲ့သွားနေကြကျမဘာဖြစ်လို့ဒီလိုပြောနိုင်လဲဆိုတော့ကျမကိုယ်တိုင်ဒါတွေကြုံခဲ့ဖူးလို့ဖြစ်တယ်ကျမတခုခုလှုပ်တယ်အလွဲချော်လေးဖြစ်တာနဲ့ချက်ချင်းကျမလှုပ်တယ်လို့ကပါလေကိုကိုကိုအပြစ်တင်တယ်အာငါအရင်ညံ့တာပဲငါဘာမှလို့လဲငါရဲ့အမင်္ဂလာတွေဘာတွေရှိလဲငါအရင်တော့ကလုတ်ခဲ့တဲ့အရာတွေဖခင်ကခွင့်မလွတ်သေးဘူးထင်တယ်ငါရဲ့အပြစ်တွေကခွင့်မလွတ်နိုင်လောက်အောင်ကြီးမားလွန်းလာတယ်ထင်တယ်မိစေသိလားအဲ့ဒါလိန်တာဖြစ်တယ်ဖခင်ကိုတင်တောင်းမန်တဲ့အပြစ်အလုံးကိုဖခင်ခွင့်လွတ်ပြီးပြီဖြစ်တယ်ဖခင်ခွင့်မလွတ်နိုင်တဲ့အပြစ်ဆိုဘာမှမရှိဘူးအဲ့ဒီအတိတ်ကအပြစ်ကိုဖခင်ခွင့်မလွတ်နိုင်လို့အခုပြန်ပြီးဆုံးမတယ်ဆိုတော့အဲ့ဒါဘေလျာလဝိညာဉ်ဖြစ်တယ်တဲ့ကိုလိန်ညာနေတာဟာနာရဲ့စိတ်ကိုစိုးညင်းအောင်ယန်သူကနေ့တိုင်းလာလာပြီးတော့ဖိစီးတယ်လို့ပဲဒီနေ့မှသင်ဖိစီးနေရလားအတေးရအပြစ်တွေကြောင့်ဖယားရှိမှသင်တောင်းမှန်ပြီးပြီဒါပေမဲ့အထဲထဲမှာမလွတ်မြောက်ဘူးလို့ခံစားရအဲ့ဒါသင်ခံစားချက်ဖြစ်တယ်ဖယားကသင်ခွင့်မလွတ်တာမဟုတ်ဘူးဖယားကသင်တောင်းမှန်တာနေဘီလီယံသင်နောင်တရတဲ့နှလုံးသားမြင်ပြီးဖယားကခွင့်လွတ်ပြီးဖြစ်တယ်ဖယားကကျမတို့တောင်းမှန်ခင်ကလေးကနေခွင့်လွတ်ချင်တယ်ဖယားကျမတို့တောင်းပန်တဲ့ခါမှာချက်ချင်းခွင့်လွှတ်ပေးတယ်ဖရားဖြစ်တယ်
အာမင်အဲ့ကျွန်တော်တို့ဒီမှာဗာမြင်ရတယ်လေဆိုတော့ယန်သူကကျမတို့ကိုလိမ့်နေယန်သူကကျမတို့ကိုညှင်းစေတယ်ကိုကိုကိုမကောင်းမြင်ဖို့ရအတွက်ညှင်းစေအဓိကညှင်းစေကျမတို့ရဲ့အတွေးခုံမှာဖြစ်တယ်ဘာလို့လဲဆိုတော့ကျမတို့အတွေးခုံမှားရင်အကုန်မှားပြီဆိုတာကိုသိတယ်။ဒါကြောင့်ဝိညာဉ်တိုက်ပွဲကသင်စာတန်ကိုအခြားနေရာမှာတိုက်ရတာမဟုတ်ဘူး။လဝိနဲ့တိုက်ရတာမဟုတ်ဘူး။တနက်နဲ့တိုက်ရမှာမဟုတ်ဘူး။အတွေးခုံနယ်ပယ်မှာအဓိကတိုက်ရမှာ။ဒါကြောင့်ကျမတို့စိတ်နှလုံးကိုအထူးသဖြင့်စောင့်ရှောက်ဖို့ရန်အတွက်လိုတယ်။ကျမတို့စိတ်နှလုံးမှာရင်သူလာပြီးမျိုးစိတ်ချပြီးဆိုရင်ကျမတို့က alarm system တက်ထားရမယ်။ဟုတ်လား။ကျမတို့အိမ်တအိမ်မှာတခိုးမဝင်အောင်လေနော်အလန်းတက်ထားတယ်လို့ပဲဒီလိုပဲကျမတို့စိတ်နှလုံးမှာလည်းယန်သူကလာပြီးတော့တိုက်ခိုက်ပြီးဟဲ့ဆိုတဲ့အလန်းတက်ထားမယ်တန်ရှင်သောဝိညာဉ်တော်ကိုပေါ်ပြပေးဖို့ရန်တောင်းဆိုရမယ်တတိထားပြီးတော့ကျမတို့ဟာပြန်လည်ပြီးတော့ပညာနဲ့တိုက်ခိုက်တက်ဖို့ရန်အတွက်လိုအပ်တယ်။အာမင်။နောက်တစ်ခုကအံဝဲစရာကောင်းတာဟာနာအဲ့လိုအတိုက်ခိုက်ခံရတာအိမ်မှာတိုက်ခိုက်ခံရတာမဟုတ်ဘူး။ဖျားเจ้าမှာနစ်စနစ်တိုင်းနဲ့ဖျားခင်ကိုတွားပြီးတော့တို့ကကိုးကွယ်အဲ့ဒီခစ်မှာနော်ရှိလောအရက်မှာနော်တို့ကတဲရှိတယ်ဒီတဲရုံထဲမှာဣထရီလာလူရဲ့လာပြီးတော့ဖျားကိုးကွယ်ရတယ်နော်ဖျားခင်ကရစ်ပူဇော်ရတယ်အဲ့တော့အေလကာနာနဲ့သူ့မိမအဲ့ဒီအချားမြို့ကနေနေပြီးတော့လာပြီးတော့တို့ကအဲ့ဒီရှိလောမြို့မှာလာပြီးကိုးကွယ်ကြတာဖြစ်တယ်အဲ့လိုနစ်စနစ်တိုင်းဖျားเจ้าတွားလိုက်မှနတ်ဆိုးကသူ့ကိုညင်းစေတယ်ကြည် okay အဲ့တော့တင်ရပြုံးကြည့်သူဖြစ်လို့နတ်ဆိုးကတင်ကိုမနှောက်ရှက်နိုင်တော့တာမဟုတ်နတ်ဆိုးတင်ကိုစွဲဖို့ရန်အတွက်တော့တင်ကအခွင့်ပေးမှရတယ်ဒါပေမဲ့တင်အခွင့်မပေးဘဲနဲ့လည်းနတ်ဆိုးကလာပြီးနှောက်ရှက်နိုင်လားတင်အခွင့်မပေးဘူးဟုတ်တယ်တင်မတရားသောမိထုံထဲမှာတင်မနေဘူးတင်မကောင်းတဲ့အရာနဲ့တင်မလုပ်ဘူးဒါပေမဲ့လည်းနတ်ဆိုးကလာပြီးနှောက်ရှက်နိုင်လားသူကနှောက်ရှက်နိုင်တယ်ဟေးအဲ့တော့ဟာနာကိုလာပြီးတော့သူကလာနှောက်ရှက်တာညင်းစေတယ်ဆိုတော့လာပြီးတော့နှောက်ရှက်နေတာဖြစ်တယ်အခြားနေရာမှာမဟုတ်ဘူးဖခင်ကြောင့်သွားတဲ့နေရာမှာတင်ဖခင်ရဲ့မျက်မှောက်တော်နဲ့ပုံနီးဖို့ကြိုးစားလေလေနတ်ဆိုးကတင့်ကိုပို့ပြီးနှောက်ရက်လေလေပဲဘာဖြစ်လို့လဲဆိုသူသိတယ်တင့်ကိုသူလက်မလွတ်ချင်ဘူးဖြစ်တယ်သူတင့်ကိုလာပြီးနှောက်ရက်နေတာဟာတင်ဟာဖခင်ခင်အတွက်ဖြစ်နေလို့ဖြစ်တယ်အာမင်တင်ဟာဖခင်ခင်အတွက်အသက်ရှင်နေလို့ဖြစ်တယ်ဟာလေလုယာဟာလေလုယာအာမင်အဲ့တော့နော်တကယ်ကိုနော်ကျမတို့ခါရုံးကားတဲ့တာတက်သမားရှိရဲတဲ့သူကဒီဘဲတွေကိုတက်တာပေါ့နော်အဲ့တော့ဘဲတွေကိုတက်တဲ့အခါမှာဗာမြင်ရလဲဆိုတော့ဘဲတကောင်ကိုသူကင်လိုက်တဲ့အခါမှာအဲ့ဘဲကတခါတည်းယုံကန်ပြီးတော့နော်နေတာဘာကြောင့်မလို့လဲဆိုတော့သူတက်ခါနီးလို့ဖြစ်တယ်အဲ့နဲ့ကလေးတယောက်ကမြင်တဲ့အခါမှာသူက revelation ရတယ်ဘာလဲဆိုတော့တက်ခါနီးတဲ့အကောင်ကြီးကတခါတည်းနော်ယုံကန်ပြီးတော့ထွက်ပြေးဖို့ရန်အတွက်ကြိုးစားတယ်တဲ့ဒါပေမဲ့အသက်ခံပြီးသွားတဲ့အကောင်ကြီးကတော့ဘာမှမယုံကန်တော့ဒီလိုတင်းရဲ့တက်တာထဲမှာနတ်ဆိုးနဲ့တင်းဟာတိုက်ခိုက်နေတယ်ယုံကန်နေတယ်ဆိုရင်သိကြတယ်တင်းဟာဒီကိကိုအသက်ရှင်နေသေးလို့ဖြစ်တယ်အာမင်တင်းဟာအသက်ဝင်နေသေးတဲ့အတွက်တင်းဟာယုံကန်နေရတာဖြစ်တယ်တင်းဘာမှတိုက်ခိုက်စရာမလိုတော့ဘူးတင်းဘာနဲ့မှယုံကန်စရာမရှိတော့ဘူးဆိုသိကြတယ်တဲ့ဟာအသက်မရှိတော့သိနေပြီပဲဖြစ်တယ်။တော့တင်တခုချိန်မှာတကယ်ယုံကန်နေတယ်။နတ်ဆိုးရနေတဲ့တိုက်ပွဲဝင်နေဆိုသိကြတဲ့အသက်ရှင်နေသေးလို့ဖြစ်တယ်။ဟာလေလုယာအာမင်။နတ်ဆိုးကဟာနာစိတ်ဆိုးညစ်အောင်အမြဲတမ်းမှလာပြီးတော့နှောက်ရှက်နေတယ်။ပြီးတော့နော်ဟာနာကတကယ်တော့ပင်နိနာထက်လေသူကကောင်းကြီးနှစ်ဆရတယ်။သူ့ယောက်ျားကသူ့ကိုချစ်တဲ့အတွက်ကြောင့်ကောင်းကြီးနှစ်ဆအမြဲတမ်းပေးတယ်လို့ပြောတယ်။ဒါပေမဲ့ဟာနာရဲ့အထေးထဲမှာဒီအရာနဲ့မကျေနပ်နိုင်ဟာနာသိတယ်ဘာလို့ကျင်လဲဆိုဖရာသခင်ကျမရဲ့အထေးမှာဒီထက်မကကိုတော့ထားထားတဲ့ယူပါယုံရှိတယ်တင်ဟာယူပါယုံရှိနေတဲ့အတွက်နတ်ဆိုးကလာပြီးတင်နှောက်ရှက်လို့ရတာဖြစ်တယ်တင်ဘာမှမလို့ကျင်တော့တဲ့လူတယောက်ဆိုတင်ဘာမှလည်းလာတိုက်เสียအကြောင်းမရှိအဲ့တင်တခါမှနတ်ဆိုးမနှောက်ရှက်တာကြာပြီเนาะတင်ဘာမှနော်အတ္တတာထဲမှာယုံကန်ရတာဘာမှမရှိဘူးဆိုသိကြတဲ့ယူပါယုံမရှိတော့လို့လည်းဖြစ်ကောင်းဖြစ်နိုင်ဟုတ်လားအဲ့တော့ဟာနာကယူပါယုံရှိတဲ့အတွက်သူကတိုက်ခိုက်ခံရတာဖြစ်တယ်ပြီးတော့ဟာနာကမကျွန်မတို့ဗာမြင်ရတယ်လေဆိုဟာနာရဲ့ယူပါယုံကိုနတ်ဆိုးကသတ်ဖြစ်ဖို့ရန်အတွက်ကြိုးစားနေတယ်ဒီကျွန်မတို့ရဲ့ယူပါယုံဟာအလွန်တကူပါတယ်ကျွန်မတို့ကယူပါယုံမရှိဘူးဆိုလောကမှာအသက်ရှူနေုံပဲရှိရအသက်ရှင်နေတာမဟုတ်အဲ့တော့ယင်သူကယူပါယုံကိုဖျက်ဆီးခြင်းနဲ့တင်ဘဝတစ်ခုလုံးသူဖျက်ဆီးစရာမလိုတင်ယူပါယုံကိုပဲဖျက်ဆီးရပြီဒါကြောင့်ဟာနာကိုပြောတယ်မင်းကကလေးရလာမှာမဟုတ်ဘူး။တင်အခုမရသေးတာဟာမရတော့မှာမဟုတ်ဘူး။အာမင်။တင်အခုမရသေးတာဖခင်ခင်မပေးတော့မှာမဟုတ်ဘူး။ဖခင်ခင်ပေးအောင်မယ်။ဖခင်ခင်ကောင်းချီးမင်္ဂလာတင်အတွက်ရှိနေသေးတယ်။ဖခင်ခင်ကျမတို့အတွက်လမ်းကိုပြင်ဆင်ပေးထားသေးတယ်။ဟာလေလုယာ။ဒါပေမဲ့ကျမတို့ဘက်ကနေပြီးယူပါယုံတွေကိုဘယ်တော့မှလက်မလွတ်နဲ့။အဲဟာနာသည်
ဘလို့အမျိုးသမီးမျိုးလဲဟာနာကယန်သူညှင်းဆဲလို့မရက်တန်သွားဟာနာကယန်သူညှင်းဆဲပြီးတော့နှစ်တိုင်းလာတိုင်းလာတိုင်းစဉ်းစားကြည့်ပါဆယ်နှစ်တိုင်းမှာလာတိုင်းမှာဒီလိုညှင်းဆဲခြင်းခံရတယ်ဆိုရင်တော်ယုံလူဆိုလက်လွတ်သွားပြီဖြစ်တယ်တော်ယုံလူဆိုထက်မလို့ခြင်းတော့တော်ယုံလူဆိုမမျော်လင့်တော့ဘူးစူးတလောက်တောင်းတာမပေးဘူးဆိုရင်မမျော်လင့်တော့ဒါမဲ့ဟာနာဟာအဲ့လိုလူမျိုးမဟုတ်ဒီဘေလျာလဝိညာဉ်ကိုသင်ရင်ဆိုင်ဖို့ရန်အတွက်နီလန်တစ်ခုဟာနာစီကနေကျမတို့သင်ယူရမယ်အဲ့ဒါကတော့ဘာလဲဆိုတော့သူဟာသူ့ရဲ့ယုံကြည်ခြင်းပေါ်မှာဆက်လက်မတည့်ရက်နေစေပဲဖြစ်တယ်လက်မလွတ်ဘူးယုံကြည်ခြင်းပေါ်မှာဆက်လက်မတည့်ရက်နေစေပဲနှစ်တိုင်းမှာ तू သွားเสียရှိရဲ့ဖခင်ရဲ့အိမ်တော်ကို तू သွားနေစေပဲဖြစ်တယ် तू နှစ်တိုင်းမှာဆူတောင်းတဲ့အတိုင်းမဲ့ तू တောင်းနေစေပဲတနှစ်ထက်တနှစ်တောင်မှာသူ့ရဲ့ဆူတောင်းခြင်းအရှိန်ကပို့ပြီးတော့ကြီးလာသေးတယ်အရင်တုန်းကတာမန်ဆူတောင်းတာနောက်ဆုံးငိုပြီးတော့ဆူတောင်းတယ်ဘလောက်ထိတောင်ဆူတောင်းတယ်လဲဆိုရင်သူ့ကိုမူးနေတဲ့မိန်းမလို့နော်အေလီယာမှတ်ရလောက်တဲ့အထီးကိုအရှိန်တင်ပြီးတော့သူဟာဆူတောင်းတယ်သူရဲ့ယုံကြည်ခြင်းကိုယန်သူကယော့သွားစေခြင်းလို့ဘေလျာမြတ်ဝိညာဉ်ကသူယုံကြည်ခြင်းကိုခိုးခြင်းတာသူယုံကြည်ခြင်းကိုဖယ်စေခြင်းတာဒါကြောင့်မလို့သူ့ကိုပြောတယ်မင်းဆက်ပြီးတော့အိမ်မက်မမတ်နေတော့မင်းဆက်ပြီးတော့ယုံကြည်ခြင်းမထားနေတော့မင်းရလာမှာမဟုတ်ဘူးမင်းကအပြစ်ရှိရဲ့မိန်းမမင်းကမျက်နှာသာမရှိတဲ့မိန်းမသူ့ကိုပြောနေတာဒါပေမဲ့ဟာနာကယန်သူတုံ့ပြန်စေခြင်းတယ်လို့ဟုတ်လားဟုတ်တယ်တော့ကျမမကောင်းဘူးဒုက္ခပါပဲကျမအပြစ်တွေများအဲ့ဒီလိုမျိုးတုံ့ပြန်စေခြင်းတော့ဟာနာအဲ့လိုပုံစံနဲ့မတုံ့ပြန်မယ်ဘာပြောနေလဲဆိုဖခင်တကယ်ကိုရောနဲ့ကျမနဲ့ဗြဟ္မဉ္စဖွဲ့မယ်ကျမရတဲ့ကလေးကကိုရောအတွက်ဖြစ်စေရမယ်ကြည်ကျေသူကပြန်អော်နေတာဖြစ်တယ်ဟာလေလုယာဟာလေလုယာကျမတို့ဒါဆိုရင်တော့ဘာပြောမလဲဟာဟုတ်တယ်နော်ကျမအပြစ်များတယ်ကျမကလေးကိုကိုရောဘေးသုံးမှမလဲကျမကလေးလေးကခရီးတနာစရာကောင်းပြီးတော့လမ်းဘေးမှာပဲနေရတဲ့ကလေးလေးပဲထွက်လာမှာပေါ့ကျမတို့ပုံမှန်လူတွေဆိုလို့ပဲတွေးမှလေကိုယ့်ရဲ့ mindset ကဟုတ်လားအိုးအနေဆုံးကိုပဲကိုကိုကိုမျော်လင့်မှာကလေးပေးရင်တော့ကိုရောရဲ့သတောင်းစားမဖြစ်ရင်တမေထားရင်ရပါပြီစသဖြင့်အဲ့လိုပဲပြောမှာအခုကဟာနာအဲ့ဒီရောက်ညင်းပယ်တယ်နတ်ဆိုးနဲ့သူသဘောမတူဘူးဖြစ်တယ်ဘေလျာလဝိညာဉ်နဲ့သူသဘောမတူဘူးအဲ့ဒီအန္တမဝိညာဉ်နဲ့သူသဘောမတူဘုရားသခင်နဲ့သူသဘောတူတယ်ဘုရားကပြောတယ်ကိုရောကိုရောနဲ့ကျမနဲ့ပြည်ညင်ဖွဲ့ရအောင်ကျမကိုရောကိုသားပေးမယ်ကိုရောကျမကိုကလေးပေးပါကျမအဲ့ဒီကလေးကိုကျမရဲ့ဝမ်းနဲ့လွယ်ရတဲ့ခွင့်ပေးပါအဲ့ဒီကလေးကိုကိုရောရဲ့အိမ်မှာပရိုဖက်အဖြစ်စက္ကရတဲ့ခွင့်ကိုကျမပေးမယ်ဘုရားသခင်နဲ့တော့ပြန်ပြီးသူကပြည်ညင်ဖွဲ့နေသေးတယ်ဟာလေလုယာသင်ယုံကြည်ခြင်းပေါ်မှာဆက်ပြီးတော့မတည့်ရက်ပါယုံပါငါယုံကြည်ခြင်းပေါ်မှာဆက်ပြီးတော့မတည့်ရက်ဖို့ဆုံးဖြတ်တယ်အာမင်ငါယုံကြည်ဖို့ဆုံးဖြတ်တယ်ဖခင်ကငါ့ကိုကောင်းချီးပေးမယ်ဖခင်ကငါ့ကိုအမြုံမဖြစ်မချောင်းဖခင်ကငါ့ရဲ့ဆုတွေကိုမဖယ်ဘူးဖခင်ကငါ့ရဲ့ဆုတွေကိုအပြည့်ပေးမယ်ဟာလေလုယာအခုမရသေးလဲဖခင်ကငါ့ကိုအပြည့်ပေးလာမယ်ဆိုတော့ကိုငါယုံကြည်တယ်ငါယုံကြည်ခြင်းရှိသမျှငါတုံလောင်းပြီးတော့ဆုတောင်းမယ်အာမင်ဖျားကေငါ့ရဲ့ဆူတောင်းခြင်းနဲ့ငါတို့ထိမယ်ငါ့ရဲ့နှလုံးသားငါဖွင့်ပြီးတော့ဆူတောင်းမယ်ငါ့ကိုလူတွေဘလို့မြင်မြင်ငါ့ကိုလူတွေကအယူလိုပဲပြောပြောငါ့ကိုလူတွေကမတရားလိုမိမ့်မလိုပဲပြောပြောငါ့ကိုလူတွေဆူတောင်းတဲ့ပုံကကိုယ့်ရောကာယလိုပဲပြောပြောဖျားနဲ့ပတ်သက်ပြီးတောက်လောင်တာကိုဝေဖန်ရင်ဝေဖန်ငါအတိတ်ပဲမရှိတဲ့အရာကိုတစ်ဖက်သက်ယုံကြည်နေတဲ့လူလိုပဲပြောပြောငါဆက်ပြီးတော့ဖျားခင်ကိုယုံကြည်နေမယ်ယန်သူကိုစကားပြောခွင့်မပေးတော့ဘဲနဲ့ယန်သူရဲ့အတန်ကို तू ဆက်နာမထောင်တော့ဘဲနဲ့တခါလေးယန်သူကို तू ဇစ်ပိတ်လိုက်ပါစက်ကိုအဲဇစ်ပိတ်လိုက်မပြောနဲ့တော့အမင်းရဲ့အတန်မကြားချင်သူ့ရဲ့အတန်ပြောရင်လည်းမြန်မြန်တစ်ဖက်မှာပြောရင်ပြောငါမင်းရဲ့အတန်နားမထောင်တော့ငါဖရာတကယ်အတန်ပဲနားထောင်မယ်ဖရာတကယ်ရှိမှပဲငါငိုကြွေးမယ်အိုးကိုရောကျမကိုကလေးပေးပါကျမကိုရောအတွက်သားကိုပေးခြင်းနဲ့အိုးသားကိုပေးပါသားကိုပေးပါသားကိုပေးပါနောက်ဆုံးမှ तू ဗဇက်ကနေပြီးတော့ဗဇက်ကနေလှုပ်ရုံပဲလှုပ်တော့တယ်အတန်တော့မထွက်တော့ဗဇက်ကနေပြောနေသားကိုပေးပါသားကိုပေးပါကိုရောကျမသားကိုပေးပါသူအရှမ်းကိုတကယ်ကိုနော် agonize ဖြစ်ပြီးနာကျင်ပြီးမရရင်မဖြစ်တော့ကိုရောပေးတဲ့အရာကျမလိုချင်တယ်ကိုရောကိုပဲကျမယုံကြည်ရယ်ကိုရောပေးချင်တယ်ဆိုတော့ကျမစိတ်ချတယ်ရန်သူဘာပဲပြောပြောကျမဂရုမစိုက်ကိုရောကိုပဲကျမကြည်ရယ် hallelujah hallelujah အဲ့ဒီချိန်မှာဘာဖြစ်လဲဆိုတော့ယေဘရဟေရောက်လာသူစီယေဘရဟေရောက်လာတဲ့အခါဘာပြောလဲဆိုဟာနာဒီနော်ကျမတို့ကျမ်းစာဖတ်ကြအောင်အငယ်7မှာအငယ်7မှာဟာနာဒီထာဝရဘုရားရှေ့တော်၌ကြာမြင့်စွာဆုတောင်းစဉ်အေလိဒီသွေးနှုတ်ကိုကြည်မှတ်လေစိတ်နှလုံးနဲ့ဆုတောင်းပြီးနှကန်လှုပ်တော်လေစကားသာမထွက်တော်ကြောင့်
ရင်မူးသည်ဟုအေလိထင်လျက်သင်သည်အဘယ်မြကာလပတ်လုံးရင်မူးလိုက်မည်နည်းသင်၏စပည့်ကိုပယ်ရှောင်လော့ဟုဆို၏ဟာဒီမှာဖယားသခင်ကိုပဲသူကြည်ပြီးစက္ကန့်နေပါတယ်နတ်ဆိုးရဲ့အတွေးခေါ်တဲ့ကိုလာပြီးဓာတ်ရိုက်ပြောတဲ့အတန်ကိုသူရှတ်ဒေါင်းလုပ်ပြီးတော့ရှတ်ဒေါင်းပါစက်ပိတ်ပြီးတော့တခါလေသူဆူတောင်းနေပါတယ်စုံမပဲမကြားကြားအောင်နတ်ဆိုးကလူနဲ့ပါလွတ်ပြီးတခါလေပြောလိုက်အချားလူဆိုပြောရင်เนาะဟာနာဂယုမဆိုင်မှာဆိုလို့အကြီးဆုံးရစ်ဘရောဟိတ်ကိုပါလွတ်ပြီးတော့လာတယ်ပြောခိုင်းတယ်ဘာပြောလဲသူကိုရင်မူးတဲ့သူတဲ့သင်တဲ့အဘေမြကာလပတ်လုံးရင်မူးနေမလဲတဲ့စပြည့်ရေကိုပယ်ရှောင်တော့မင်းအရက်မူးတမလားတဲ့နော်ဒါကလေးတို့လာပြောဟာရေလေဟတ်ထီတယ်ဟုတ်လားရင်သူကလေသင်တိုက်ခိုက်တဲ့အခါမှာနီလမ်းမျိုးစုံနဲ့တိုက်ခိုက်မှာပဲပုံစံတစ်မျိုးရဲနဲ့မဟုတ်ဒါကလေးအတွေးခေါ်တဲ့တိုက်ခိုက်တယ်ဒါကလေးလူလွတ်ပြီးသင်ကိုထင်အောင်ထင်မှဖြစ်အောင်စကားအမျိုးမျိုးနဲ့တိုက်ခိုက်တယ်အခုဘယ်နှယောက်ကသင်အပြစ်တင်ခြင်းခံစားနေရလဲလူတွေတင့်ကိုအပြစ်တင်တဲ့အရာဘယ်နှယောက်ခံရလဲတင်ကိုယ်စိတ်ထဲမှာအပြစ်တင်တာပဲဖြစ်ဖြစ်လူတွေကပဲဖြစ်ဖြစ်ပဝင်းကျင်ရမယ်ဖြစ်ဖြစ်တင့်အပြစ်တင်နေဆိုရင်တင်ဟာမှန်ကန်တဲ့နေရာမှာရှိနေတာဖြစ်တယ်အာမင်โอเคအဲ့တော့ငေါ်တင်မှန်ကန်တဲ့နေရာမှာရှိနေတယ်တင့်တိုက်ခိုက်တာတင်မားနေလို့မဟုတ်ဘူးဖြစ်တယ်ယန်သူကတင့်မုံလို့တိုက်တယ်ဘာလို့ဆိုတော့တင်ဖီးယားသခင်အတွက်ကြီးမားတဲ့အရာတစ်စုံတစ်ခုလုတော့မယ်ဆိုယန်သူသိလို့ဖြစ်တယ်အနောက်ဆုံးအစင်းကတော့ဒဲလာပြောတာဒဲလာကြွေးတာဖြစ်တယ်သူကနော်ဒါပေမဲ့ဟာနာအဲ့ချိန်မှာလက်လျှော့သွားလာလက်မလျှော့လက်မလျှော့ဘဲနဲ့တကယ်တော့ကျမတို့တာမန်လူသားဆိုစိတ်ကောက်ပြီးထွက်သွားမှာနော်တာမန်လူသားဆိုရင်ရစ်ပရောဟိတ်ဖြစ်ဖြစ်အဲ့လောက်မထိတလွဲပြောရလားနော်မကောင်းပြောရလားကျမတို့ဘာဖြစ်လို့အဲ့လိုပြောတာလဲကျမကောင်းကောင်းလာပြီးဆူတောင်းတာစသဖြင့်မပြန်ဆွာမှာနော်လူသားဒါပေမဲ့ဟာနာအဲ့လိုမျိုးပြန်ပြီးမတုံ့ပြန်နှိမ်ချတဲ့နှလုံးသားနဲ့ဟာလေလုယာအမေဖယားသခင်ထံမှာသူရဖို့ရန်အတွက်တောင်းလျှောက်နေတဲ့ဆုကိုမရမချင်းသူဘေးအရာကမှသူ့ရဲ့ပန်းတိုင်ကိုခိုးယူခွင့်သူမပေးဘူးဖြစ်တယ်ပြောပါဦးဘေးအရာကမှငါရဲ့ပန်းတိုင်ကိုခိုးယူခွင့်ငါမပေးဘူးအာမင်လူတွေကပဲဖြစ်ပါစေ။နတ်ဆိုးတွေကပဲဖြစ်ပါစေ။သင်ရဲ့ပန်းနိုင်ကိုနဲ့တင့်ကိုဝေးအောင်ဘေးအရာကိုမှခွင့်မပြုပါနဲ့။တခါလေးမှကျမတို့ဟိုလူကငါဒီလိုပြောလို့ငါအဲ့မှာဆက်ပြီးမလုပ်တော့ဘုရားသခင်တင့်ကိုခေါ်ထားတယ်ဆက်နေပါဘသူပဲတင့်ကိုဘာပြောပြော။အာမင်တခါလေးမှအေးလိလိုလူတွေလာတတ်တယ်ရဲမဲဝိညာဉ်တော်နဲ့ပြည့်ဝတယ်လို့လည်းလာပြောသွားတာဟုတ်လား။အာမင်နဲ့နေအောင်ခံစားလိုက်ရတယ်။ဒါမဲ့လည်းဆက်နေပါတင့်ရဲ့ပန်းနိုင်နဲ့တင့်ကိုဘေးအရာကမှမဝေးစေနဲ့။ဘေလျာလာဝိညာဉ်ကိုအခွင့်မပေးနဲ့။သင်ပန်းနိုင်ကနေသင်ကိုဝေးတော့ခိုးယူခွင့်မပေးနဲ့။အာမင်။အဲ့တော့နတ်ဆိုးကဘယ်လိုလူတွေထဲမှာဝင်ဖို့အလွယ်ဆုံးလဲဆိုမာနကြီးတဲ့လူထဲမှာဝင်ဖို့အလွယ်ဆုံးပဲ။တကယ်တမ်းပြောရမယ်ဆိုရင်မာနကြီးတဲ့လူကနတ်ဆိုးကြောင့်မာနကြီးနေတာဖြစ်တယ်။ Okay ။ဘာလို့ဆိုတော့စာရမဏေကလည်းကောင်းငင်နေသူကြလာတာ။မာနကြီးခြင်းကြောင့်ကြလာတာ။အဲ့တော့အကယ်လို့သာဟာနာသာမာနကြီးမယ်ဆိုရင်သူ့ရဲ့ပန်းနိုင်တဲ့သူနဲ့လွဲသွားတော့ဟာနာသာအဲ့ဒီနေရာမှာမာနာကြီးမယ်ဆိုရင်ဖျားခင်ပေးတဲ့ break through ကိုသူမြင်ရမှာမဟုတ် break through ကအဲ့ဒီကာလလေး second ပိုင်းလေးအတွင်းမှာပဲ transition ပြောင်းသွားတော့မှာဖြစ်တယ် second ပိုင်းလေးအတွင်းမှာပဲသူရဲ့အဖြေပေါ်မှာပဲမူတည်တော့တယ်ဟာနာဘလို့ဖြေမလဲဟာနာဘလို့ယုံကြည်မလဲဟာနာဘလို့နှိမ်ချလိုက်မလဲဟာနာဘလို့မျိုးအဲ့ဒီဓာတ်ကိုတုံ့ပြန်မလဲဆိုတဲ့အပေါ်မှာပဲ decision ကကြတော့တာဖြစ်တယ်အများကြီးမလို့တော့အဲ့တော့ဟာနာဘလို့ပြန်ပြီးတုံ့ပြန်လဲဆိုမဟုတ်ပါဘူးကျမသားကိုလိုချင်တဲ့အတွက်ကြောင့်ဆူတောင်းနေတာပါဆိုပြီးတော့သူကောင်းကောင်းမွန်မွန်ပြန်ပြန်အဲ့ဒီခါမှာအေးလျက်သဘောပေါက်သွားတယ်ဒီမိန်းမဟာတကယ်ဖခင်ရဲ့နှလုံးသားကိုဆူတောင်းခြင်းနဲ့တို့ထိနေတဲ့သူပဲဆိုပြီးတော့ဟာနာကိုဗာပေးလဲကောင်းကြီးပေးတယ်ပြန်ပါမင်းကလေးကိုရမယ်ဟာလေလုယာသူ့ရဲ့ breakthrough ခဏချင်းတွင်းမှာပဲလေသူ့ရဲ့ breakthrough ဟာရောက်လာတယ်ဒါပေမဲ့သူဟာခိုင်ခန့်စွာနဲ့မတရက်ခဲ့ရတယ်။အမျိုးမျိုးသောတိုက်ခိုက်မှုတွေနဲ့သူကြုံရတယ်။ဒါပေမဲ့သူလက်မလျှော့ဘဲနဲ့ဆက်လက်ပြီးတော့မတရက်ခဲ့တယ်။အာမင်။ဒါကြောင့်မကျွန်မအားပေးခြင်းလေ။ဒီနေ့တင့်ရဲ့ပန်းနိုင်ကိုတင်သွားတဲ့အခါမှာအရန်ကြီးလွယ်မယ်လို့တော့ကျွန်မအားမခံ။နတ်ဆိုးတွေတိုက်ခိုက်မှုတွေမရှိတာတော့မဟုတ်ရှိလိမ့်မယ်။တင်တွေးခေါ်နေတဲ့မှာလိုက်ပြီးတိုက်ခိုက်လိမ့်မယ်။လူတွေလွတ်ပြီးတင်တိုက်ခိုက်လိမ့်မယ်။မာနတွေနဲ့တင့်ကိုတိုက်ခိုက်နိုင်တယ်။ဒါပေမဲ့ကျွန်မတို့ဘက်ကနေပြီးဖျားသခင်နေအတူတူဆက်လက်ခိုင်ခန့်စွာမတရက်ဖို့လိုတယ်မရမချင်းဟာနာဟာတားကိုမရမချင်း
မတ်တရက်တလို့ပဲဒီနေ့ဖယားခင်တင့်ကိုပေးခြင်းနဲ့ပန်းနိုင်မရမချင်းဆက်လက်ပြီးတော့မတ်တရက်ပါ hallelujah amen amen လူတိုင်းလူတိုင်းကအောင်မြင်တဲ့တတ်တာကိုရချင်တယ်အသီးသီးတဲ့တတ်တာဟာနာလို့ကလေးမွေးတာပေါ့ तू ကတော့ตายရတဲ့ကတော့ဘာတောင်းဆိုနေလဲကျွန်မမသိဘူးဒါပေမဲ့လူတိုင်းလူတိုင်းကတော့အသီးသီးတဲ့တတ်တာအောင်မြင်တဲ့တတ်တာပွင့်လန်းတဲ့တတ်တာဟာသူအောင်မြင်တယ်ငါလည်းသူ့လိုဖြစ်ချင်လိုက်တာဟာသူချမ်းသာတယ်ငါလည်းသူ့လိုဖြစ်ချင်လိုက်တာဟာသူ့ဖခင်ရန်တော့လည်းငါသူ့လိုဖြစ်ချင်လိုက်ဟာသူ့မဘိတ်သိတဲ့အများကြီးကငါလည်းသူ့လိုဖြစ်ချင်လိုက်တာကျွန်မတို့အားလုံးကအသီးသီးတဲ့အသက်တာကိုတွားချင်တယ်ဒါပေမဲ့ပြဿနာဘာလဲဆိုလမ်းတစ်ဝက်မှာရှော့လိုက်တာအဲ့ဒါပြဿနာလမ်းတစ်ဝက်မှာလမ်းလွဲသွားတာအဲ့ဒါပြဿနာခက်ခဲလာပြီဆိုစိတ်မရှိတော့တာအဲ့ဒါပြဿနာမြန်မာနိုင်ငံမှာကျွန်မတို့ကောင်းကြီးပေးတာလိုချင်တယ်အဆုံးထိတိုင်အောင်ဆက်ပြီးတော့ယုံကြည်ရအောင်အာမင်ခဏလေးပဲကျမတို့ဆူတောင်းပြီးတော့ဘာဖြစ်လို့ဇွဲလျှော့မှာလဲဘာဖြစ်လို့ဟာနာလောက်တောင်ကျမတို့ဇွဲမရှိပဲနဲ့ဘာဖြစ်လို့မြန်မာနိုင်ငံအတွက်ကျမတို့လက်လျှော့ရမှာလဲဆက်ပြီးတော့ယုံကြည်ခြင်းထားပါဖခင်ကပေးလာတဲ့အထိဟာလေလုယဘေးလည်းလည်းဝိညာဉ်ကိုအခွင့်မပေးပါနဲ့အာမင်သင်ကိုဇန်သူကပြောလိမ့်မယ်မင်းဘာမှမဟုတ်ပါဘူးကွာမင်းကဘာလဲဟိုတော့ကလာပြီးတော့မင်းတော့မင်းယွာနမေတော့ဘာမှမသိဘူးနော်တော့ချင်းအတူတူတော့မင်းကပို့ပြီးတော့ကြတယ်ဟလာတော်သားချင်းအတူတူတော့မှချိုးကပြင်ပြီးနှိမ်နေလူကရှိသေးတယ်ကိုမြန်မာစာမတက်တာချင်းအတူတူတော့မှကိုပို့ပြီးအနှိမ်ခံသေးတယ်ဟလာမင်းဘာအသုံးမကျပါဘူးကွာမင်းဘာဖြစ်လာမှာမဟုတ်ဘူးဟေးတင်းမဖြစ်နိုင်ဘူးဆိုတာလူတွေကိုပြောခွင့်မပေးပါနဲ့အာမင်တင်းကိုတင်းလည်းမပြောပါနဲ့ဖယားသခင်ပဲပြောပါစေဖယားကတော့ဖန်ဆင်းထားတာဖယားကမောရှိပြောလို့မောရှိပြောကျွန်တော်စကားအတယ်ဖယားပြောမင်းနှုတ်ကိုဘသူကဖန်ဆင်းတာလဲမင်းအတယ်ဆိုရင်နှုတ်ကိုပြန်ပြောတက်အောင်လည်းငါလုပ်လို့ရတယ်အာမင်ဟာလေလုယာအဲ့တော့ဘာမစိုးသင်ဖြစ်နိုင်နေသင်ရင်သွားလိုက်ပြောမယ်မင်းဘာမှဖြစ်လာမှာမဟုတ်မင်းကအမင်္ဂလာပဲမင်းမအမင်္ဂလာတွေနဲ့ပဲပြည့်နေမင်းပုံမှာဖယားမျက်နှာသာမရှိသူ့ပုံမှာပဲရှိမင်းပုံမှာမရှိ comparison နဲ့သင်လာလုပ်လိမ့်မယ်မင်းဆူတောင်းဘယ်တော့မှပြည့်လာမှာမဟုတ်မရှိနေအလကားပဲစံကုန်မြေလေးပဲမရှိချင်ဘာပြောင်းလဲလာမှာမဟုတ်ကျမအရင်တုန်းကကျမဘဝမှာအဲ့ဒီစကားတွေနဲ့ပဲပြည့်ခဲ့တာဖြစ်တယ်တကယ်လဲဟုတ်လဲဟုတ်တယ်ကျမအရင်တုန်းကဘာလို့လို့ရှုံးတယ်ဘာလို့လို့မအောင်မြင်ဟာကျမလေဘဝမှာတခုခုလုံးဖို့ဆိုတာအရန်ကြောက်တယ်ဘာလို့လဲဆိုတော့တခါမှအောင်မြင်တယ်ဆိုတာမရှိဘူးကြောင်းတက်တယ်ကြောင်းမှလည်းစာမတော်ပညာရဲမတော်ဘူးဆံမွေးတွေပဲကြာဟလာအဲ့လိုမျိုးဖွဲ့တယ်မှကျွန်မတို့ကပါတယ်เนาะအဲပေါင်းတင်ဆက်ဆံရေးဆိုလို့ရှိရင်လေသူများအနိုင်ကျင့်တာပဲခံရတယ်ဟလာကိုကသူများအရန်ကြီးဟွာဖြစ်တယ်လူမျိုးမဟုတ်ဘူးအောင်လွှမ်းမိုးနိုင်တဲ့လူမျိုးမဟုတ်အဲ့ဘာဖြစ်လဲဆိုကိုကိုအရှုံးသမားလိုပဲမှတ်တာခရစ်တော်ရလာတဲ့အခါမှာစာဗီဒီနှုတ်ကပတ်တော်ကျွန်မသိလာတယ်ခရစ်တော်အထက်ကအရာအားလုံးကကျွန်မအတွက်လို့ကျွန်မစသိလာတယ်ခရစ်တော်ရဲ့သမီးဆိုတော့ကိုကိုသဘောပေါက်လာခရစ်တော်ကျမမဖြစ်နိုင်တဲ့အရာတွေဖြစ်စေနိုင်တယ်ဆိုသဘောပေါက်လာတယ်။သူ့မျက်နှာသားတွေကျမအပေါ်မှာရှိတယ်ဆိုကျမသဘောပေါက်လာတယ်။ကျမအာဗြဟံအမျိုးဆိုသိလာတယ်။အာဗြဟံကောင်းကြီးမင်္ဂလာကျမအပေါ်မှာရှိတယ်ဆိုသိလာတယ်။ကျမအပြင်လူမျိုးတကာဟာကောင်းကြီးခံစားရမယ်ဆိုကျမသိလာ။အဲ့ဒီအခါမှာဘာဖြစ်လာလဲဆိုကျမရဲ့အတွေးခေါ်ပြောင်းလဲလာတယ်။နှုတ်ကပတ်တော်အပြင်ကျမဟာ renew လုပ်ပေးခြင်းခံရတယ်။အဲ့ဒီအခါမှာကျမကိုရန်သူကလာပြီးတော့တိုက်ခိုက်တယ်။ဆာရိုင်းမင်းကအလကားပဲမင်းဘာမှဖြစ်လာမှာမဟုတ်အမှုတော်ဆောင်ရင်လဲမင်းလူမသိသူမသိအမှုတော်ဆောင်ပဲဖြစ်မှာကျမကိုဇာတန်းလာပြီးတော့တိုက်ခိုက်တယ်ဒါပေမဲ့ကျမဘာပြန်ပြောလဲသိလားမဟုတ်ဘူးငါဟာလူတွေကိုကောင်းကြီးဖြစ်စေတဲ့သူဖြစ်လိမ့်မယ်ငါအာဗြဟံရဲ့ကောင်းကြီးရှိတဲ့သူငါအဖြစ်လူမျိုးတကာဟာကောင်းကြီးခံစားရမယ်မင်းအောင်မေးကြည့်ပါကျမမိတ်ဆွေတွေကျမအမြဲတမ်းပြောတဲ့အရာအဲ့ဒါပဲငါအဖြစ်လူမျိုးတကာကောင်းကြီးခံစားရမယ်ကျမရဲ့မိသားစုတရက်မှာကျမအစည်းအဝေးခေါ်ထိုင်တယ်ကျမတို့မိသားစု၄ယောက်အဲ့ချိန်မှာကျမတို့မှာ home stay လေးပဲရှိပါသေးတယ်အတင်းတော်တော့မဟုတ်သေးအဲ့တော့ home stay လေးပဲရှိသေးတယ်ဒါပေမဲ့ကျမဘာပြောလဲသိလားတနေ့ကျရင်ငါတို့ဟာဖယားတကယ်အရန်ကောင်းကြီးပေးတဲ့မိသားစုဖြစ်လာမှာအဲ့ဒါကြောင့်ဖယားအတွက်ကောင်းကောင်းဆက်ကပ်ရမယ်အမေနော်ကျမသက်18နှစ်ပဲရှိသေးတယ်မိသားစုဝင်တွေအားလုံးအစည်းအဝေးခေါ်ထားပြီးတော့ပြောခဲ့တာကျမမမေ့သေးတယ်ဖယားတကယ်ကျမကိုအရန်ကောင်းကြီးပေးမယ်ဖယားကအရန်ချီးမြှောက်မယ်ဖယားတကယ်ဟာလူတွေကိုကောင်းကြီးပြန်ဖြစ်စေတဲ့သူဖြစ်စေမယ်လို့ကျမယုံကြည်ခဲ့တယ်
ဟာနာလိုပဲအဲ့ဒီတိုက်ပွဲတွေကတော့ဝင်ရတယ်လမ်းမှာအလွယ်လွယ်အချို့ချို့အများကြီးကျမကြုံရတယ်ကျမတောင်းတဲ့စုတွေချက်ချင်းမဖြစ်လာတဲ့အချိန်တွေရှိတယ်ကျမမျောလင့်ထားသလိုမကြုံလာတဲ့အချိန်တွေရှိတယ်လူတွေကတော့ကျမကိုဘလို့မြင်လဲမသိဘူးယင်လဲယီမာပေါ့ဒီတယောက်နော်အယမ်းဖြစ်ခြင်းစိတ်ကကြီးတယ်ဒါပေမဲ့မဖြစ်နိုင်ဘူးလေသူဒါလေးတောင်မသိဘူးလားလူတွေကတော့ယီမာပေါ့ဒါပေမဲ့ကျမစက်ပြီးတော့မတည့်ရတယ်စက်ပြီးကျမဝန်ခံနေသေးပဲကျမဟာဖခင်ရဲ့သမီးဖြစ်တယ်အာဗြဟံရဲ့ကောင်းကြီးမင်္ဂလာခံစားရတော့သူလူမျိုးတကာကိုကောင်းကြီးဖြစ်စေမဲ့သူဖြစ်တယ်ကျမဝင်ခံခဲ့တယ်မိတ်ဆွေသိလားအဲ့ဒီအရာတွေဟာဖရာသခင်အချိန်ရောက်တဲ့အခါမှာအခုချိန်မှာဖြစ်လာတယ်အခုပန်ဒမစ်ကာလမှာ2020ကနေစပြီးတော့ဒီ2020 2021ဟာကျမတို့အပြင်လူတွေကောင်းကြီးခံစားရတဲ့အချိန်ရောက်လာတယ်အသင်းတော်အပြင်လူတွေမြောက်များစွာကောင်းကြီးခံစားရတယ်ဒီပန်ဒမစ်ကာလမှာကျမတို့ခက်ခဲတဲ့သူတွေကိုကျမတို့ကူညီပေးနိုင်ခဲ့တယ်ရောသက်လို့ပဲကစားခုံးပါတဲ့ကာလမှာလူတွေကိုကျွေးနိုင်ရတဲ့ခွင့်ကိုဖျားပေးတယ်။2020မှာဆိုလို့ရှိရင်ကျမတို့တလားတွေမှာအင်ချီ2000ကျော်ကျမတို့မလေးရှားနိုင်ငံမှာကူညီရတဲ့ခွင့်တွေကျမတို့ရတယ်။အဲတော့ကျမတို့အခုချိန်ထိလည်းပဲကူညီနေသေးပဲ။အသင်းသူအသင်းသားတွေထဲမှာအခက်ခဲရှိတဲ့သူတွေကျမတို့ကူညီပေးတယ်။ပြီးတော့ကျမတို့နော်ဒါရင်သာမကောက်မလေးရှားနိုင်ငံသာမကောက်မြန်မာနိုင်ငံမှာလည်းလူမှုကူညီရေးလုပ်ငန်းတွေကေဆေးရေးလုပ်ငန်းတွေကျမတို့လှုပ်ဆောင်ခွင့်ရတယ်။သိမ်းမောင်းယာနဲ့ချီထောင်နဲ့ချီဒီနှစ်အတွင်းမှာကျမတို့ဟာလှုပ်ဆောင်ခဲ့ပြီဖြစ်တယ်။အခုဒီမှာအခုကာလမှာဆိုရင်လည်းကျမတို့ဒီမလေးရှားနိုင်ငံမှာကာကွယ်ဆေးထိုးမဲ့အရာတွေနော်ဒီဒီမှာဒီနိုင်ငံမှာအထောက်အထားမရှိဘဲနဲ့နေတဲ့သူတွေကိုကာကွယ်ဆေးထိုးပေးဖို့ရန်အတွက်နော် program ဒီ NGO တွေကကျမတို့ဆက်သွယ်လာတယ်နော်ပူးပေါင်းပြီးတော့မလေးရှားနိုင်ငံမှာရှိတဲ့အထောက်အထားမရှိတဲ့လူမြန်မာလူမျိုးသာမကောက်အခြားလူမျိုးတွေအင်ဒိုနီးရှားနေဘင်္ဂလားဒေ့ရှ်တွေစသဖြင့်လူမျိုးတိုင်းကိုကာကွယ်ဆေးထိုးပေးဖို့ရန်အတွက် program ကျမတို့နဲ့လက်တွဲပြီးတော့လှုပ်ချင်နေဆိုပြီးဆက်သွယ်လာတယ်။တကယ်တော့ကျမစာရိုင်းကဘာမှမဟုတ်ပါဘူး။တစ်ချိန်လုံးကဘာမှဘာလို့လို့မအောင်မြင်တဲ့လူတယောက်ပါ။ကျမစာလည်းမတတ်ပါဘူး။ကျမပညာလည်းမရှိပါဘူး။လူတွေအထင်သေးတဲ့လူတယောက်ပါ။ဒါပေမဲ့ကျမဖျားကိုကျမယုံတယ်။ဖရားတကယ်နှုတ်ကပတ်တော်နဲ့အညီကျမဝိညာဉ်တိုက်ပွဲဝင်တယ်။ဖရားရဲ့နှုတ်ကပတ်တော်ပဲကျမဆွေးကင်တယ်။ဖရားကကျမအားဖြင့်လူမျိုးတကာကောင်းချီးဖြစ်စေမယ်။ဟာလေလုယ။လူမျိုးတကာကောင်းချီးဖြစ်စေမယ်လို့ဝန်ခံခဲ့တာအခုချိန်မှာဖြစ်လာတယ်။ဟာလေလုယ။အာမင်။ကျမတို့အသင်းတော်မှာပါဝင်တဲ့သူတွေထဲမှာနိုင်ငံတကာကမြန်မာလူမျိုးတွေပါတယ်။ဒီအပြင်နိုင်ငံခြားသားတွေလည်းပါတယ်။ကျမတို့အသင်းတော်မှာတော့လာပြီးတော့တက်တဲ့လူအချို့တွေဆိုလို့ရှိရင်နော်မလေးရှားနိုင်ငံသားတွေရှိရဲ့မြန်မာလူတစ်လုံးမှမတက်ဘူး။ဒါပေမဲ့လေသူတို့ပါဝင်တယ်ပြီးခဲ့တဲ့လောကဆိုကိုရီးယားနိုင်ငံသားတယောက်စာရေးလာတယ်เนาะမင်းတို့အသင်းတော်ရေးတရားဟောချက်တွေအများရနားထောင်တယ်မြန်မာလူတော့ငါတို့တလုံးမမတက်ဘူးဒါပေမဲ့ဝိညာဉ်တော်လှုပ်ရှားတယ်တဲ့ဒါကြောင့်နားထောင်လာတယ် hallelujah အဲ့ကြောင့်ကျွန်မစဉ်းစားနေအင်္ဂလိပ်လိုနောက်ဆိုဘာသာပြန်ပေးရတော့မယ်เนาะကျွန်မတို့ရေးတရားဟောချက်တွေနိုင်ငံသားတွေလည်းအယံခွန်အားရနေကြတာဖြစ်တယ် amen အဲ့ကြီးကြီးပါဖရာသခင်ဟာကြီးမားစွာအလုပ်လုပ်တယ်။ဒါရင်သာမကသေးဘူးနော်ကျမတို့နိုင်ငံတကာကဆရာကြီးတွေနဲ့လည်းကျမတို့လက်တွဲပြီးတော့အလုပ်လုပ်တယ်။နိုင်ငံခြားကလူတွေပါပြန်လည်ပြီးတော့ကျမတို့အသင်းတော်အဖြစ် inspire ဖြစ်ကြတယ်။ကောင်းကြီးခံစားရကြတာဖြစ်တယ်။တစ်ချိန်လုံးကလူတွေအထင်သေးခဲ့ပေမဲ့တစ်ချိန်လုံးကဘလိုနီးနဲ့မှမဖြစ်နိုင်ပေမဲ့နှုတ်ကပတ်တော်နဲ့သင်ဝိညာဉ်တိုက်ပွဲဝင်တဲ့အခါမှာဖျားစကားကိုဟာနာလိုပဲဆက်လက်ပြီးတော့ယုံကြည်တဲ့အခါယုံကြည်ခြင်းနဲ့ဆက်လက်မတက်ရတဲ့အခါမှာအာမင်ဖယားခင်ဟာမဖြစ်နိုင်တဲ့အရာတွေကိုဖြစ်စေပြီးတင့်ရဲ့ပန်းတိုင်ကိုတင့်ကိုဖယားခင်ရောက်အောင်ပို့ဆောင်ပေးမှာဖြစ်တယ်။အာမင်။အဲ့တော့ပြောပါအောင်ကျမနဲ့အတူငါ့ကိုဖယားသခင်ကပန်းတိုင်ထိရောက်အောင်သွားစေချင်တယ်။ငါပန်းတိုင်ကိုမရောက်မချင်းမရက်ဘူး။အာမင်မရက်တတ်မှနဲ့လမ်းတစ်ဝက်မှမရက်နဲ့အကယ်လို့သာကျမသာလမ်းတစ်ဝက်မှမတည့်တော့တခါရဲနော်လမ်းလွဲသွားခဲ့မယ်ဆိုရင်ဟုတ်လားငါဘာမတက်နိုင်ဘူးလားဟုတ်တာပဲငါမကောင်းတဲ့လူပဲတော်ပြီငါတာမန်အလုပ်ပဲငါပြန်လုပ်တော့မယ်အရင်တော့ကျမဓာတ်ပုံဆိုင်မှာလုပ်တယ်နော်ငါဓာတ်ပုံဆရာပဲဆက်လုပ်တော့မယ်နော်ငါပြန်ပြီးတော့လောကအရာပဲလုပ်တော့မယ်လုပ်ခဲ့မယ်ဆိုရင်ကျမဒီနေ့မှာဒီနေရာမှာကျမရှိနေမှာမဟုတ်ဘူးဖြစ်တယ်ဘာကြောင့်လဲဆိုတော့ကျမရွေးချယ်မှုပဲအမေဆိုသင်ရွေးချယ်မှုပဲဖြစ်တယ်အချို့လူတွေကခက်ခဲမှုလေးတစ်ခုကြောင့်ဖျားခင်ခေါ်ခြင်းလက်လွတ်လိုက်တယ်အချို့လူတွေကကြည်မာတဲ့ဘိတ်သိမ့်ချင်းကိုအေးသောလိုပဲပဲဟင်းတစ်ခွက်နဲ့လဲပလိုက်တယ်။သွေးဆောင်မှုလေးတစ်ခုကြောင့်နဲ့မိမယောက်ျားကိစ္စနဲ့ပတ်စံကိစ္စနဲ့လန်လွဲပလိုက်တယ်။ဘေးပတ်စံကမှဘိတ်သိမ့်ချင်းလောက်တန်မိုးမကြည့်ဘူးဖြစ်တယ်။ဘေးယောက်ျားဘေးမိမကမှဘိတ်သိမ့်ချင်းလောက်တန်မိုးမကြည့်ဘူးဖြစ်တယ်။ဖျားသခင်ပေးတဲ့အရာတွေကိုတန်မိုးထားပါ။
အာမင်ဖခင်ရင်ပေးတဲ့ရောက်တမို့ထားပါလမ်းမလွဲသွားစေနဲ့ဆက်ပြီးတော့အဲ့ဒီနေရာမှာပဲမတည့်ရက်နေပါဖခင်ကသင်ပို့ဆောင်မှာဖြစ်တယ်ဖခင်ပေးလာတဲ့ယူပါယုံဟာဖခင်ပဲပြည့်စုံစေမှာဒါမင်းအဲ့ဒီအချိန်ထိကျမတို့ဘက်ကနေဇွဲရှိရှိနဲ့ဆောင်ဖို့လိုအပ်တယ်မြန်မာနိုင်ငံပေါ်မှာဖခင်ပေးခဲ့တဲ့ prophecy တွေများစွာရှိတယ်အဲ့ဒီ prophecy တွေဖခင်ပေးခဲ့တဲ့ဖခင်ပဲပြည့်စုံစေမှာဖြစ်တယ်ဒါမင်းအဲ့ဒီအချိန်ထိကျမတို့ယုံကြည်ခြင်းနဲ့ဘယ်နှယောက်ကဆက်လက်ပြီးတော့မတည့်ရက်ပါလဲအဲ့ဒီအချိန်ထိဘယ်နှယောက်ကရဲရင်စွာနဲ့ဆက်လက်ပြီးတော့မတည့်ရက်ပါလဲအဲ့ဒါကျမတို့နဲ့ပဲဆိုင်တယ်အာမင် hallelujah အဲ့ဖခင်ကကျမတို့ကိုဝိညာဉ်ရေးရာ principle နားလေစေချင်ဝိညာဉ်တိုက်ပွဲဝင်တဲ့အခါမှာယန်သူကဘယ်လိုလုပ်လို့လဲကျမတို့ဘက်ကဘယ်လိုမျိုးပညာနဲ့မတက်ရရမလဲဆိုသိဖို့လိုတယ် okay အဲ့တော့နောက်တစ်ခုကဘေလလဝိညာဉ်ကနော်တရားဟောရခြင်းခန်းကြီး73အငယ်73မှာသူ့ရဲ့သဘောနောက်ထပ်တစ်မျိုးကိုကျမတို့တွေ့ရတယ်အဲ့ဒါကတော့ဘာလဲဆိုတော့အဓမ္မလူတို့ဒီသင်တို့အထက်ကထွက်၍သင်တို့မသိသောအခြားတစ်ပါးသောဖျားထံသို့တွား၍ဝတ်ပြုကြစို့ဟုပြောဆိုလျက်သူတို့မြို့သူမြို့သားတို့ကိုသွေးဆောင်ချောင်းကိုတည်ဖျားခင်ခြားရဖျားသည်တင်းနေစရာဖို့ပေးတော်မူသောမြို့တစုံတစ်မြို့၌တင်းသည်တရင်ကြားလင်ထုံမှုကိုစစ်စစ်မေးမြန်းစစ်ကြောရမည်အဲ့တော့ဒီမှာဗာမြင်ရလဲဆိုတော့အတ္တမလူအတ္တမလူဆိုတာဗာလဲဘေလျာလဝိညာဉ်ကိုပြောတာဖြစ်တယ်နော်အဲ့တော့ကျွန်တော်တို့ဓမ္မဟောင်းမှာဘေလျာလလို့မသုံးဘူးအတ္တမလူလို့သုံးတယ်ဒါပေမဲ့အဲ့ဒါဟာဘေလျာလဝိညာဉ်ကိုပြောတာဖြစ်တယ်အဲ့တော့ဘေလျာလဝိညာဉ်ကဘလို့လုံတယ်လေဘလို့အလုံးလုံတယ်လေဆိုရင်ဒီမှာကြည့်ပါသင်တို့မသိတဲ့အခြားဖျားကိုတွားပြီးတော့ဝတ်ပြုကြစိုးလို့ခေါ်လိုက်မယ်တဲ့โอเคအဲ့တော့ဘေလာလဝိညာဉ်ကအမြဲတမ်းမလုပ်လေသီလားလူတွေကိုဖျားသခင်ကိုမကိုးကွယ်ပဲနဲ့အခြားအရာတွေကိုကိုးကွယ်ဖို့ရန်ပြောလိုက်မယ်အခြားအရာလို့ခေါ်တဲ့အခါမှာလောကအရာတွေဖြစ်တယ်ဖျားသခင်နဲ့မဆိုင်တဲ့အရာတွေဖျားခင်မနစ်သက်တဲ့အရာတွေလောကအရာတွေအဲ့ဒီຢာတွေကပိုကောင်းတယ်ဒါကိုလာပြီးတော့သုံးဆွဲကြည့်ပါဒါကိုလာပြီးတော့ကြည့်ကြည့်ပါဒီနေ့မှလာပြီးတော့ပြုံမွေ့ပါဒါတွေကပို့ပြီးတော့စိတ်ဝင်စားစရာကောင်းတယ်ဖယားသခင်ကအဲ့လောက်အချိန်ပေးစရာမလိုပါဘူးဖယားသခင်နဲ့အဲ့လောက်အချိန်ယူစရာမလိုပါဘူးလူတွေကပြောလေမိစေတိလားတင့်အသက်ရှင်ခွင့်ပေးတာဖယားသခင်ဖြစ်တယ်တင့်ကိုအသက်ရှင်ခွင့်ပေးတာဖယားသခင်ဖြစ်တယ်ဒီနေ့ဖယားသခင်ရဲ့အချိန်မျိုးလို့ကျွန်တော်ကဘေးအရာနဲ့ပို့ပြီးတော့လောကကြီးမှာအချိန်ယူတင်လာဖယားခင်နဲ့ပို့ပြီးတော့အချိန်ယူတင်တာဖြစ်တယ်။ဒါယောဂါတွေခန်းစားတွေကဘသူကကဲတင်လဲ။ဘသူကတင်ကိုချီးမြှောက်တာလဲ။ဖယားခင်ဖြစ်တယ်။အာမင်။ဒါပေမဲ့လောကကဘာပြောလဲ။အဲ့ဒါတွေကအရင်မကြည့်ပါဘူး။ဒါကိုလုပ်ပါ။ဒီအရက်ကိုတောက်ကြည့်ပါ။ဒီမိန်းကလေးကိုကြည့်ပါ။ဒီရုပ်ရှင်ကိုကြည့်ပါ။ဒီဟာကိုပို့ပြီးတော့အချိန်ပေးပါ။လောကကဖယားအခြားတစ်ပါးတော့ဖယားတွေကိုနောက်ကိုလိုက်ဖို့ရန်အတွက်သွေးဆောင်အဲ့ဒါဘေလာလာဝိညာဉ်ဖြစ်တယ်။ဒါပေမဲ့ဖယားခင်နဲ့ဝေးအောင်တင်ကိုဘေးနေရာကိုဥဆောင်နေတယ်အဲ့ဒီဘေးနေရာလောက်ဝိညာဉ်ကိုအကဲခတ်တတ်ဖို့ရန်အတွက်လိုအပ်တယ်ဝိညာဉ်ရမျက်စိဖွင့်ပြီးတော့ကြည့်ကြည့်ပါတကယ်ရောဒီကိုတွိုင်းဖျားနေပုံနီးမလားတကယ်ရောဒီလမ်းကိုလိုက်ရင်ငါဖျားကိုပုံချစ်လာမလား No တပြေးပြေးတပြေးပြေးနဲ့ဖျားနေဝေးလာဖို့ရန်အတွက်ပဲရှိရဲ့ဖျားသခင်ကျွန်မတို့ကကြောက်ဖို့လိုတယ်ဒီမှာဘာပြောလဲဆိုဖျားသခင်ကကျွန်မပြောမယ်ဖျားခင်ကတဝင်းတူတဲ့ဖျားဖြစ်တယ်သူရဲ့အထက်မှာဘသူ့ကိုမှနေရာပေးတာမကြိုက်။အာမင်။ဟာလေလုယ။ဘာပြောလဲဆိုရင်အဲ့လိုမျိုးသွေးဆောင်တဲ့ဝိညာဉ်ကိုစိတ်စိတ်မေးမြန်းရမယ်။တနည်းအားဖြင့်ပြောမယ်ဆိုဘာလို့ရမလဲ။တတိထားမယ်။စိတ်စိတ်မေးမြန်းတယ်ဆိုတာပါလေ။အကဲခက်တတိထားရှာဖွေအေးအဲ့ဒီနောက်ကိုမလိုက်နဲ့။ပြောပါဦးမလိုက်နဲ့။ Okay ဘသူ့မှပြောမှာကိုယ့်ကိုပြောတာကြဲကြဲလေးပြောလိုက်ပါမလိုက်နဲ့။အဲ့တော့ဆရာကြီးဂျွန်ဘေးဗီယာကဘာပြောလဲဆိုစာတန်ရဲ့ငမားစာဆိုတဲ့စာအုပ်ကိုသူကရေးတယ် Bait of Satan ဆိုပြီးတော့เนาะစာတန်ရဲ့ငမားစာငမားစာဆိုတာတဲ့ငားကြိုက်တဲ့အရာနဲ့ပဲခြတယ်တဲ့เนาะဘရောမှငားမကြိုက်တဲ့အစားစာနဲ့ငမားတန်ကိုမခြဘူးဒီလိုပဲစာတန်ကလည်းတင့်ကိုသူ့နောက်ကိုလိုက်စေခြင်းတဲ့ခါမှာတင့်ကြိုက်တဲ့အရာနဲ့ပဲသွေးဆောင်လိုက်မှာအမေလိုက်မသွားနဲ့ဖျားသခင်ကိုပို့ပြီးတော့ချစ်ပါအာမင်အဲ့တော့အဲ့လိုမျိုးအကယ်လို့သင်တင်းကြားတယ်ဆိုရင်နဲ့ဘာလို့ရမလဲဆိုရင်အငယ်14ကနေ16မှာတင်းကြားသည့်အတိုင်းထင်ရှားစွာအေကံမှန်၍ထိုတို့သောဆက်စုပ်ဖွဲ့အမှုကိုသင်တို့တွင်အမှန်ပြုမိလျင်ထိုမျိုးသူမျိုးသားအပေါင်းတို့ကိုဓာတ်နှင့်လောက်ကြံရမည်မျိုးမဆ၍မျိုး၌ရှိသောလူနှင့်တိရစ္ဆာန်အပေါင်းတို့ကိုဓာတ်နှင့်ရှင်းရှင်းဖြည့်ဆည်းရမည်ဘာလို့ခိုင်းလဲတခါတည်းတခါတည်းရှင်းရှင်းဖြစ်စီလူရောတရိတ်ဆန်ရောမြို့ရော
မြို့သူမြို့သားအပေါင်းတို့ကိုဟာအဲ့ဒီမြို့မှာဖျားနေလွဲစေတယ်ဆိုအဲ့မြို့မှာရှိသမျှလူအလုံးသားတဲ့ဖျားကရှင်းရှင်းချက်စီပြောရမယ်ဆိုရင်ဖျားကံပြောတယ်အခုရှင်းမှနောင်ရှင်းမှအခုရှုပ်ရင်နောင်ပို့ပြီးရှုပ်တော့မှာဖြစ်တယ်အချို့ကခဏလေးပါကွာအဲ့ခဏလေးခဏလေးနဲ့ပဲတဘောအလုံးပါသွားတဲ့လူတွေအများကြီးပဲဘာမှမဖြစ်ပါဘူးဘာမှမဖြစ်ဘူးမဖြစ်ဘူးနဲ့ဖြစ်သွားတာဟုတ်လားဘေးရကမှစကြရေကဝုံတိုင်းဆိုပြီးစတာမဟုတ်ဘူးရှင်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 းနော်မရှင်းမရှင်းလုတ်ခဲတဲ့အတွက်ကြောင့်အခုလိုလာရှုပ်နေရတာလေရှင်းတယ်လို့လို့ရှုပ်တယ်လို့လို့တကယ်ပဲချိတ်ဆက်မိတယ်လို့လို့မချိတ်ဆက်မိတယ်လို့လို့ဟုတ်တယ်လို့လို့မဟုတ်တယ်လို့လို့နဲ့ဟုတ်သွားကြတာအဲ့တော့ကျွန်တော်တို့ကဘာလုပ်ရမလဲရှင်းရှင်းနေဖျားနဲ့ဝေးစေမဲ့အပြစ်ကိုကြောက်ဖျားတကယ်နဲ့ဝေးစေမဲ့အရာအလုံးကိုအပြစ်ရှင်းပြောမအပြက်ရှင်ကျမအပေးချင်တယ်လူငယ်တွေလူငယ်တွေကနော်ဘဝမှာထိဘူးဆန်းဘူးမှာပဲအာတခါတည်းနော်လူရဝင်တာပို့ပြီးတော့နော်ကိုယ့်ကိုယ်အားလုံးသိဖို့လိုတယ်ငွေစေးဆိုလဲဆန်းလိုက်တာပဲမိမယောက်ျားဆိုလဲဆန်းလိုက်တာဟိုဟာဆိုလဲဆန်းချင်တည်းဆိုလဲဆန်းချင်မလုံနဲ့မရှင်းမရှင်းလို့ရင်ပို့ဆိုးတယ်ပြက်ပြက်တာတာဖရားတော့အသက်ရှင်မှာအထူးသဖြင့်သင်အသက်ရှင်တဲ့အခါမှာအခုချိန်မှာတင်ဘဝမှာဘာမှသင်မထိမဆန်းဘူးသေးတဲ့ကာလမှာပို့ပြီးတော့ကောင်းတာဖြစ်တယ်ဆရာကြီး Billy Graham ဟာဘာလို့ဘုရားကအရန်သုံးလဲသူ့ရဲ့အသက်တာကိုကြည့်ကြည့်ရဲ့ခါမှာသူဟာငယ်ဖြူဖြစ်တယ်ငယ်ငယ်လေးကလေးကနေဘုရားကိုသိပြီးတော့ဘုရားကိုကြောက်ရွံ့ပြီးတော့အသက်ရှင်ခဲ့တဲ့လူတယောက်ဖြစ်တယ်အဲ့တော့သူဟာအပြစ်ကိုမကင်မထိဘူးတဲ့အတွက်အပြစ်နောက်ကိုလိုက်ချင်တဲ့ဆန္ဒဆိုတာလေသူ့မှာမရှိဘူးဖြစ်တယ်ဘာလို့လဲဆိုအရက်လည်းမတော့ဘူးဘူးအရက်လည်းတောက်ရမယ်ဆိုတဲ့စိတ်လည်းသူ့မှာမရှိဘူးဖြစ်တယ်။အဲ့တော့ငငယ်လေးကလေးကနေကိုယ့်ရဲ့အသက်တာကိုတန့်ရှင်းအောင်အသက်ရှင်ပါ။မသွားပြီးတော့ကိုယ်နဲ့မဆိုင်တဲ့အရာတွေနဲ့သွားမရောနှောပါနဲ့။မလုပ်ဘူးလို့လုပ်ကြည့်တာဆိုတာမျိုးမလုပ်ပါနဲ့။မလုပ်တဲ့နဲ့အရာဟာမလုပ်ဘူးလားအကောင်းဆုံးပဲဖြစ်တယ်။အာမင်။အဲ့တော့နော်ဒီဘေလာလဝိညာဉ်ကတော့လာပါ။သွားကြည့်ရအောင်။အဲ့တငယ်ချင်းတွေတခါတည်းအပြက်ဖြက်နော်ချို့လေကတငယ်ချင်းကျမပေါ်ရန်ကောင်းတာတင်မမကောင်းတဲ့အနာကဘုံမကောင်းဘူးအခုပဲကောင်းတာတသက်လုံးကောင်းမှာမဟုတ်ဘူးတင်နောင်တရလိုက်မယ်တရက်ကြရင်အဲ့လိုမျိုးလူတွေနဲ့ပေါင်းတဲ့အတွက်ကြအချို့ကပြောတယ်ဆ iam ကလည်းသူနဲ့မှမပေါင်းရင်ကျမဘယ်သူနဲ့ပေါင်းရမှာလဲဖျားခင်စီမှာဆူတောင်းမှာအကယ်လို့ဘယ်သူမှမပေါင်းအောင်ဆိုလဲဘာမှဖြစ်ဘူးအဲ့လိုလူနဲ့တော့မပေါင်းပါနဲ့โอเคဘာကြောင့်လဲဆိုတော့တခါတည်းပြောပြီးသားဓာတ်နဲ့ရှင်းရှင်းဖြည့်စီရမယ်တဲ့နော်အဲ့တော့ဖျားခင်ကအရင်အပြက်ကြီးရေဘာလို့ပြောတာလဲဖျားခင်သိရဲ့ဖျားခင်တိတယ်ရောနောတာဖျားလက်မခံမှုဖြစ်တယ်เนาะအခုရှင်းမနောင်ရှင်းမယ်ပြောပါဦးအခုရှင်းမနောင်ရှင်းမယ်အခုတည်းရှုပ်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 သွားမလို့တဲ့เนาะဘဝအလုံးရှုပ်လာလိမ့်မယ်เนาะအဲ့တော့ကျမတို့တွေရန်သူကကျမတို့ဘဝမှာခြေတော့လေးဝင်ခွင့်ပေးတာနဲ့တခါတည်းလာပြီးပလင်လာဆောက်တာဖြစ်တယ်โอเค तू ကပါမစ်ပေးလို့မရတဲ့အထဲမှာပါတယ်ပါမစ်ကခြေတော့တချောင်းမဲပေးတာဒါပေမဲ့တခါတည်းပလင်လာဆောက်တော့တာသူကနော်အဲအဲ့လိုမျိုးအဖွဲတွေမှာပါတယ်အဲ့တော့ရန်သူကိုနေရာမပေးပါနဲ့နော်အဲ့ဘာလို့ရမလဲဆိုဒီမှာအောက်မှာဆက်ပြောတယ်ထုံမျိုးနဲ့တကွလူယူရဥစ္စာရှိသမျှကိုတင်းဖျားခင်ဓာရဖျားအဖို့မီးရှို့ရမယ်တင်းဖြတ်လိုက်တာဒီတငယ်ချင်းနဲ့အဆက်တွေဖြတ်လိုက်တာဒီအမှုအရာနဲ့တင်းအဆက်တွေဖြတ်လိုက်တာအားလုံးကဖျားအတွက်မီးရှို့ဖို့ရန်အတွက်ဖြစ်တယ်ဖျားခင်အတွက်ပြောပါဘယ်သူအတွက်လဲဖျားခင်တို့ကျမဖျားယုံကြည်တဲ့အခါမယုံကြည်တဲ့တငယ်ချင်းတွေကျမအဆက်အသွယ်ဖြစ်တယ်ကျမအချို့တငယ်ချင်းတွေဖျားစိတ်မဝင်စားဘူးမဟုတ်တရုတ်ပဲစိတ်ဝင်စားကျမတို့နဲ့အဆက်အသွယ်ဖြစ်တယ်ဘာကြောင့်မလို့လဲကျမဖျားခင်တို့အပြက်ပြက်သားသားအသက်ရှင်ချင်လို့ဖြစ်တယ်အဲ့ဖျားခင်တို့မိရှူရာအလကားမိရှူရာမဟုတ်ဖျားအဖို့ပြောပေါင်းထာရဖျားဖို့မိရှူရမယ်အကယ်လို့တင်းတဲ့တားတွေမှာမတန့်ရှင်းတဲ့နေရာပေးခဲ့မိတယ်ဆိုရင်ဝိညာဉ်မင်းနဲ့ဒီနေ့မှာရှုပ်ပေးဖို့ရန်အတွက်တောင်းဆိုပါ။တန်ရှင်သောဝိညာဉ်တော်ကျွန်တော်ရဲ့အထဲမှာစေးကြောပေးပါ။ကျွန်တော်ကိုရောရဲ့မင်းနဲ့ရှုပ်ပေးပါ။ကျွန်တော်ကိုတန်ရှင်းစေပါ။ကျွန်တော်ကိုရောကိုအပြည့်အဝချစ်နိုင်ဖို့ရန်အတွက်ဝိညာဉ်တော်မာစတော်မူပါ။ hallelujah ။ဖခင်ကကျွန်တော်တို့နှလုံးသား 100% ကိုလိုချင်တဲ့ဖခင်ဖြစ်တယ်။အာမင်။တတိယအနေနဲ့ကျွန်တော်တို့ဗာမြန်တယ်လို့ဆိုဘေလာလဝိညာဉ်နောက်တစ်ခုကတော့တရားသူကြီးမဆာခန်းကြီး19အငယ်22မှာဖြစ်တယ်။အဲ့ဒီဖြစ်ဖြစ်ကတရက်မှာနော်ဂိဘာမြို့မှာရောက်လာတဲ့ဒီနော်လူလေဝိလူတယောက်ကရောက်လာတယ်အဲ့ဒီမြို့မှာဘယ်သူနေလဲဆိုတော့အဲ့ဒီမြို့ကဖြစ်ချင်တော့ဒီဘင်ယာမင်အမျိုးတွေနဲ့ဂိဘောင်အမျိုးတွေနဲ့အတူတူတွဲပြီးနေတဲ့မြို့ဖြစ်တယ်
okay aro bay ame myo de a di myo go tharu a no phaya khe a jesus ro chang tharu go win khwen pe de da ba mae le tharu a di myo a lu de go a pyat ma shin ai myo ma ki baung a myo de shi ni de de da mae tharu twae pi lo ni de ki baung myo de a khana ko chi de lu de a thu ta pyin tharu ma taya do me thon ma a chi de du de phit da aro tharu myo ma te ya cha ro le wi lu de ya ga yauk la de and then bay ame a myo aim ma tu a win te de တဲတဲ့ခါမှာဘာဖြစ်လဲဆိုညလေးကြောင့်တကားလာခောက်တကားခောက်ပြီးတော့အဲ့မြို့မှာရှိခေးပေါင်လူတွေကဘာပြောလဲဆိုမင်းရဲ့အိမ်မှာဒီနေ့လာတဲ့ဧည့်သည်နဲ့ငါတို့နေခြင်းနဲ့အဲ့ဒီဧည့်သည်ကိုထုတ်ပေးပါဆိုပြီးတော့ယောက်ျားချင်းယောက်ျားနော်နေဖို့ရန်အတွက်တောင်းဆိုအတူအိပ်ဖို့ရန်အတွက်တောင်းဆိုအဲ့ဒီခါမှာဘေးရမယ်အဖိုးရဘာပြောလဲဆိုတော့မလုပ်ပါနဲ့နော်ကျွန်တော်မှာတမီးရှိပါတယ်သူ့ကိုပေးပါမယ်ဆိုပြီးတော့ तू ကတောင်းမှန်တယ်ကြည့်ကြည့်ဒီမှာဘာသုံးလဲဆိုလို့ရှိရင်အတ္တမလူလို့အဲ့ဒီဂိဘောင်လူတွေကိုသုံးဆွဲတယ်။တနည်းအားဖြင့်ပြောမယ်ဆိုဘေလျာလဝိညာဉ်ဘေလျာလဝိညာဉ်ကမတရားသောမေထုံနဲ့တိုက်ခိုက်တာဖြစ်တယ်။မတရားသောမေထုံနဲ့တိုက်ခိုက်တဲ့အခါဘာဖြစ်လဲ။ကြည့်အဖိုးကြီးကလေသူ့တမီးတို့တောင်မှအဖိုးရံတော့ဖြစ်လာတယ်။မတရားသောမေထုံဆိုတာကအမြဲတမ်းဘေးကလိုလေဖြိအားပေးတယ်။မတရားလုပ်ဖို့ရံတော့ဖြိအားပေးတယ်။သူကမစမ်းနဲ့နော်ဆရာဇုံလေးအောင်ပြောရဲ sex ဆိုတဲ့အဓိပ္ပာယ် sex တဲ့နော်တခါတည်းဆက်သွားတာတဲ့နော်ဘယ်တော့မှမရက်ဘူးနော်အဲ့တော့သွားမစနဲ့စရင်ဆက်လို့တခါတည်းပြီးမှာမဟုတ်တော့ဘူးဖြစ်တယ်နော်အဲ့တော့ဒီမှာသူ့ဘက်ကနေယောက်ျားချင်းနေဖို့တောင်းဆိုတာအဖိုးရဲ့သူ့သမီးကိုပြန်ထုတ်ပေးမယ်ပြောရဲဖိအားဖြစ်တယ်နော်ဒါနဲ့လေဝိလူကသူကဧည့်သည်ကိုသူ့နဲ့လာပြီးနေဖို့တောင်းဆိုတဲ့အခါဘာလို့ပေးလိုက်လဲဆိုသူ့ရဲ့မယားကိုထုတ်ပေးလိုက်တယ်ကြည့် तू ကလည်းဖိအားရဲမှာသူ့ရဲ့မိန်းမကိုသူထုတ်ပေးလိုက်။အဲနဲ့အဲ့ဒီမြို့သားတွေဟာဒီမိန်းမနဲ့နေပြီးနောက်နေ့မနေ့ကျဒီမိန်းမအသက်တော်ရှိသေးတယ်။ဒါမဲ့နော်အသေးခါနီးနေပြီ။အဲ့ဒီလူကဘာလုပ်လဲဆိုဒီမိန်းမကိုသူကခေါ်တယ်။ပြီးလိုက်ပြီးတော့တနေရာရောက်တဲ့အခါမှာခန္ဓာကိုယ်ကိုယဉ်ခွဲပြီးတော့ဆက်နှစ်ပိုင်းပိုင်းလိုက်တယ်။လူကိုနော်ဆက်နှစ်ပိုင်းပိုင်းပြီးတော့ဣသရေလနိုင်ငံရဲ့မြို့ဆက်နော်ဣသရေလလူမျိုးက12နွယ်ရှိရမလား။အဲ့တော့တိုင်းပေါင်း12ပြည်နယ်ကိုတခါတည်းပို့လိုက်တယ်အဲ့ဒီမိန်းမရဲ့ခန္ဓာကိုယ်အစိတ်အပိုင်းကိုတတိုင်းမြည်စီပို့လိုက်။ဟာဒါအလွန်ကြမ်းကြုတ်တဲ့ကိစ္စဖြစ်တယ်။ခေါင်းကတနိုင်ငံရတမျိုးရောက်သွားတယ်။နော်6ရောက်ကတမျိုးရောက်သွားတယ်။နော်ရင်ဘက်ကတနေရာရောက်သွားတယ်။စသဖြင့်ခန္ဓာကိုယ်12ပိုင်းပိုင်းပြီးတော့ပို့လိုက်။အဲ့ဒီဘေးကဘာလဲဆိုတော့ဣသရေလနိုင်ငံမှာမဖြစ်တဲ့အရာတွေဖြစ်နေပြီ။အခြားမျိုးတွေကြည်ကြပါဆိုပြီးတော့ပြောလိုက်တာဖြစ်တယ်။သတင်းပေးလိုက်။အဲ့တော့အခြားမျိုးတွေရလေရဟာဘေးရမင်းမျိုးမှာတတော်ဆိုးနေပြီပဲဘေးရမင်းရဲ့ဒီဂိဘောင်မျိုးအမွေခံရတာဖြစ်တယ်။ဒါပေမဲ့ဘေးရမင်းရဲ့ပြဿနာဘာလဲဆိုတော့အဲ့ဒီမျိုးကဖျားလူမဟုတ်တဲ့လူတွေကိုအပြက်မရှင်တော့။သွားပြီးတွဲပြီးနေတာ။ကြည့်အမတွေ့လားတွဲခြင်းရဲ့ပြဿနာရှင်းရှင်းမနေပဲတွဲတဲ့ပြဿနာအဲ့ဒါ။အဲ့တော့ဘာဖြစ်လဲ?သူတို့ဘုံမှာလာပြီးတော့လွှမ်းမိုးတယ်။သူတို့ဘုံမှာလာပြီးတော့ဖျက်ဆီးနေတာဖြစ်တယ်။အဲ့တော့ဘာလုပ်လဲဆိုတော့အဲ့ဒီခါမှာဣသရေလနော်ကျန်တဲ့71မျိုးနွယ်ကစုပြီးတော့ဘေယာမင်ကိုနားချတယ်မလုံးနဲ့ဒီမျိုးကလူတွေကိုဖေရှားပါမင်းတယောက်တည်းဒီမျိုးကလူတွေကိုမတက်နိုင်ဘူးဆိုရင်ငါတို့အားလုံးပါပြီးတော့မင်းတို့စစ်ကူတိုက်ပေးမယ်ဒါပေမဲ့ဘေယာမင်ကလက်မခံလက်မခံပဲဘာလုပ်လဲသိလားအဲ့ဒီဂိဘောင်လူတွေအတွက် तू ကမတည့်ရက်ပြီးတော့ဣသရေလ71နွယ်ကို71နွယ်ကို तू ပြန်တိုက်တကယ်တော့71နွယ်ကသူတို့ရဲ့ညီအကိုတွေလေဟုတ်တယ်မလား72နွယ်တွေကနေသူတို့ဆင်းလာဒါပေမဲ့ကိုညီအကိုပြန်တိုက်ပြီးတော့အဲ့ဒီကဂိဘောင်လူသူကကာကွယ်ပေးတယ်ဘလို့ဒီကာကွယ်ဆိုအဲ့တရက်ထဲမှာပဲဣသရေလ71နွယ်တွေကနေပြီးတော့18000လူသေးတယ်သူညီအကို18000သေးတယ်ကြည်ပါနော်အပြစ်ဖက်ကိုသူဟာပို့ပြီးတော့အားတာသွားတာဘင်ရမယ်အမျိုးနွယ်အဒါနော်တရားသူကြီးခင်မှာအုတ်ချုံမဲ့လူမရှိတဲ့ခက်မှာဖြစ်ပြတဲ့အရာဖြစ်တယ်။အလုံးဆိုးတယ်။လူတိုင်းငါတယ်သူတို့မျက်စိထဲမှာကောင်းမယ်ထင်တာလောက်ကြတဲ့ခက်ဖြစ်တယ်။အဲ့တော့ဒီမှာဗာမရလဲဆိုဘေလန်လာဝိညာဉ်ဟာဒီမတရားသောမေထုံကနေနေရာယူတယ်။အဲ့တော့အပိချင်းနဲ့ကျမတို့ရဲ့အသက်တာထဲမှာနော်မတရားသောမေထုံနောက်ကိုမလိုက်မိဖို့လို့ရတယ်။ရှင်းရှင်းဖြည့်ဆည်းဖို့ရန်အတွက်လို့ရတယ်။တွဲပြီးတော့အဲ့လိုမျိုးတွားပြီးတော့မနေပါနဲ့အာနော်ဒါဒီခစ်ကြီးမှာတော့လူတိုင်းလုံနေတာပဲရပါတယ်မဟုတ်ဘူးမရကျမတို့ပါတယ်အဲ့ခစ်ကလူတွေလို့တတ်တတ်ဖို့ပြောတာမဟုတ်ဘူး okay အခုခစ်ကတော့လူတယောက်နဲ့တယောက်တတ်လို့မရဒါပေမဲ့ကျမတို့ရှင်းရှင်းနေရမယ်ဟလားစီးစက်နေဖို့ရန်အတွက်လို့ရကိုယ့်အသက်တာမှာရပါတယ်ဆိုတဲ့နှလုံးသားမျိုးမဝင်လာနဲ့
ဖယားခင်ကမလုံနဲ့လို့ပြောတာကျမတို့အတွက်ကောင်းမှုဖြစ်တယ်ကျမတို့ကတော့ကောင်းမယ်ထင်တာဒါပေမဲ့သင်ထင်တဲ့အရာမှားတတ်တယ်ကိုထင်တဲ့အတိုင်းမှန်တဲ့တဲ့ဒန်ရှိပေမဲ့လည်းအစုံးမှဆုံရှုံချင်းတို့ခေါ်ရတဲ့လမ်းရှိတယ်အဲ့တော့ကိုယ့်ရဲ့အထင်နဲ့သွားလို့မရမတရားသောမေထုံတဲ့လူငယ်အချို့တွေလမ်းတဝက်မှာပန်းတိုင်ကိုမရောက်ဖဲနဲ့ဆုံသွားတဲ့လူတွေအများကြီးပဲအရှက်တွေကွဲဖခင်ခင်လည်းသူတို့တုံးလို့မရတော့ဖခင်ခင်ကသူတို့ကိုတုံးချင်ပြီမဲ့သူတို့ရဲ့နော်သူတို့ရဲ့အသက်တာမှာပြန်ပြီးမတက်ရက်ဖို့ရန်အတွက်အရန်ကိုခတ်သွားတယ်အဲ့ဗတရားသောမေထုံထဲကနေကျမတို့လွတ်မြောက်ဖို့လိုအပ်တယ်မတရားသောမေထုံထဲကနေလွတ်မြောက်နိုင်လားဖခင်ကမလွတ်မြောက်နိုင်တဲ့အရာဘာမှမရှိ Okay အကယ်လို့သင်ဒီနေ့မှာမတရားသောမေထုံထဲမှာသင်ကြဆင်းနေတဲ့လွတ်မြောက်ခြင်းနဲ့ဆိုရင်ဖခင်ကလွတ်မြောက်နိုင်စေဒါပေမဲ့ကျမတို့ဘက်ကနေပြက်ပြက်သားသားနဲ့မတက်ရက်ဖို့ရန်အတွက်လိုတယ်ကိုယ်တော့ကျွန်တော်မဆပ်ပြပါဝိညာဉ်တော်မဆပ်ပါတော့ကျမတို့ဖရာသခင်အကူညီတောင်းဖို့ရန်အတွက်လိုတယ်အာမင်နောက်တစ်ခုတော့ဘေလျံလာဝိညာဉ်နောက်တစ်နေရာမှာကျမတို့ဘာမှမြင်ရတလေဆိုတော့ဓမ္မရာဆိုပထမဆုံးအခန်းကြီး30မှာဖြစ်တယ်အခန်းကြီး30ကဒီဒါဝိဒ်နဲ့သူ့ရဲ့အဖွဲ့တွေရှုံးလို့လိုက်တဲ့တဲ့ကြောင့်သူတို့ကပြေးရတယ်ဒါနဲ့ဇီကလက်ပြီမှာနေတယ်ဒါပေမဲ့ဇီကလက်ပြီကနေပြီးတော့သူတို့စစ်တိုက်ဖို့ရန်အတွက်တနေရာကိုသွားတဲ့အချိန်မှာသူ့ရဲ့မြို့တစ်မြို့လုံးကိုဒီအမလက်လူတွေကလာပြီးတော့တိမ့်သွားတယ်နော်အဲ့လိုအဲ့လိုအဲ့ဒီအရာကိုသူတိတဲ့အခါမှာပြန်ပြီးတော့သူ့ပြည်ကိုပြန်လဲရောက်ကိုတယောက်မှမရှိတော့ဘူးသူမိမသူကလေးသူရဲ့သူတို့ရဲ့ပိုင်ဆိုင်တဲ့အရာအားလုံးကိုရန်သူကတိမ့်သွားတယ်ဒါနဲ့သူတို့ကဖျားခင်မေးတယ်ကိုရောပြန်လိုက်ရမလားလို့မေးတဲ့အခါဖျားခင်လိုက်ပါဆက်ဆက်မှီလိုက်မယ်လို့ပြောတယ်ဒါနဲ့သူတို့လိုက်တယ်ဒါပေမဲ့တနေရာလေးရောက်ကိုဘေးတော်ဆိုရင်ခြောင်းသားမှလေးရောက်ကိုလူ200ကဘာမလုပ်နိုင်တော့ဆိုဆက်မလိုက်နိုင်တော့ဆက်ပြီးတော့တိုက်ခိုက်ဖို့ရန်တော့မလိုက်နိုင်တော့အရင်မိုးသွားပြီဒါနဲ့အဲ့ဒီလူ200ကဘေးတော်ချောင်းသားမှာနေခဲ့တယ်ကျန်တဲ့ဖွဲ့တွေကတော့ဆက်ပြီးတော့ဒါဝိနဲ့အတူတူတိုက်ဖို့ရန်တော့သွားတယ်ဖခင်ကလည်းဂတိပေးတဲ့အတိုင်းပဲရန်သူတွေမှီရတဲ့ခွင့်ပေးတယ်ရန်သူတွေရဲ့လက်ရဥစ္စာတွေအားလုံးပြန်ပြီးတော့သူတို့ရဲ့ဥစ္စာတော့မကောက်သူတို့ရဲ့သားသမီးတော့မကောက်ရန်သူတွေရဲ့လက်ရဥစ္စာတွေပါအားလုံးကိုသူတို့ကိုလက်ထဲကိုအပ်တယ်ဒါနဲ့ပြန်လာပြန်လာတဲ့အခါမှာချောင်းသားရောက်တော့လူ200ကသူတို့စောင့်ကြုံနေအစတော့သူတို့နဲ့အတူတူသွားဖို့အတွက်လိုက်လာလူ200မှတ်မိတယ်နော်ခုနကတော့အဲ့တော့အဲ့လူ200ကချောင်းသားမစောင့်နေတဲ့အခါမှာဘာဖြစ်လဲဆိုတော့နော်ကျွန်တော်တို့ဖတ်ကြည့်ရအောင်ငွေ21 22မှာမိုး၍ဒါဝိနောက်တော့မလိုက်နိုင်ဘေးတော့ချောင်းသားမှာနေရတော့လူ200ရှိရတော့ဒါဝိရောက်၍သူတို့ဒီဒါဝိနဲ့သူ၌ပါတော့လူတို့ကိုဥခရီးဥကျေပြို့သူငါးငါထွက်လာသဖြင့်ဒါဝိဒီအနည်းတော့ရောက်တော့ခါသူတို့ကိုနှုတ်ဆက်လေဒါဝိနဲ့လိုက်သွားတော့သူတို့တွေအတ္တမလူစိုးများတို့ကဤသူတို့ဒီငါတို့နဲ့မလိုက်တော့ကြောင့်ငါတို့ရတော့ဥစ္စာတို့တွေသူတို့သားမယားမှတပါအခြားတော့ဥစ္စာကိုသူတို့အာမပေးရကိုမယားကိုယူရထက်သွားကြစေဟုဆိုရင်အဲ့ဒီမှာမြင်ရတယ်ဗာမြင်ရလဲဆိုတော့အတ္တမလူတို့ဘယ်သူတွေလဲဆိုတော့ဒါဝိနဲ့သွားတိုက်တဲ့လူတွေဟာတကယ်တော့ဒါသူရေကောင်းနေနော်ဒါဝိနဲ့ခုနကပဲဆက်အတူတူတိုက်ပြီးပြန်လာဒါပေမဲ့ဘုရားခံဘာပြောလဲဆိုတော့အတ္တမလူတွေဘာဖြစ်လို့တုံးလဲသူတို့ကဘေလျာလဝိညာဉ်ရဲ့လွန်မိုခြင်းခံရတဲ့အတွက်ကြောင့်ဒါဆိုဘေလျာလဝိညာဉ်ဘယ်လိုမျိုးစိတ်တဘောရှိလဲအဲ့ဒီလူတွေကလေခွဲဝေမပေးခြင်းမူဖြစ်တယ်ဘေလျာလဝိညာဉ်ကဘယ်လိုမျိုးလဲခွဲဝေမပေးခြင်းတဲ့ဝိညာဉ်မျိုးဖြစ်တယ်အဲ့တနည်းအားဖြင့်ပြောရမယ်ဆိုရင်ကိုပဲ self centeredness ဆိုရယ်ကိုအတွက်ပဲကိုတည်တယ်ကိုကောင်းစားဖို့ပဲစဉ်းစားတယ်ကိုမိသားစုအတွက်ပဲစဉ်းစားတယ်သူများအတွက်မစဉ်းစားဘူးသူများကိုကောင်းချီးမပေးခြင်းဘူးသူများတိုးတက်မှလည်းစိတ်မဝင်စားတဲ့လူမျိုးတွေဖြစ်တယ်အခုခေတ်က bless me help me love me အဲ့ဒီခေတ်ကြီးဖြစ်တယ်ဓမ္မုံတင်ရင်အောင်မှကိုပုံမဲ့အလှဆုံးတင်ကြတာမဟုတ်ဘူးလားနော်ဓာတ်ပုံကြည့်တဲ့အခါမှာသူများတွေမျက်စိမှိတ်တာတွေပြူးတာတွေစိတ်မဝင်စားအောင်ငါပုံလှလာငါပုံလှတဲ့ဟာပဲတင်တာနော်ဥမာသူများကရုပ်ဆိုးကြီးဖြစ်နေလဲကိုစိတ်မဝင်စားအောင်နော်အဲ့လိုခက်မျိုးကြီးဖြစ်တယ်နော်အဲ့တော့လူတွေမပစ်လဲကိုအတွက်ကိုပဲပို့ပြီးတော့ကြည့်ကြတာဟုတ်လားအဲ့တော့ကျမတို့ကြည့်ကြည့်မယ်ဆိုရင်ဒီလိုခက်ကြီးမှကျမတို့ဟာအသက်ရှင်နေကြဒါပေမဲ့အဲ့ဒါဟာသိတ်ကိုအနေများတယ်ဒါဘေလျာလဝိညာဉ်ဖြစ်တယ်ဘေလျာလဝိညာဉ်ကခွဲဝေမပေးခြင်းအတ္တမလူတွေဖြစ်တယ်အချို့လူတွေသူတို့မှာပန်းနိုင်ရှိတယ်။ဒါပေမဲ့ပန်းနိုင်ခင်မသွားတော့ဘာဖြစ်လို့လဲဆိုအဖို့ခအရင်များတယ်။ဆရာမကြီးလူတွေကိုအစီခံတာတိတ်မောတာပဲ။ကိုအတွက်ကိုတော့မမကြည့်ရအောင်။ကိုမိသားစုလေးကိုအချိန်ပေးရအောင်။ဖခင်အတွက်ပေးလို့ရတာတိတ်မောသွားပြီ။အေးအကောင့်မထင်မနေနဲ့အဘေလျာလဝိညာဉ်နော်အိမ်နဲ့ဆိုးတဲ့အချိန်အနေရပေးချင်တယ်ဆိုတော့သဘောပဲဖခင်အတွက်အချိန်မပေးဘေလျာလအတွက်အချိန်ပေးရလိမ့်မယ်နော်။ဘာဖြစ်လဲကိုအတွက်ကိုတော့မှတင်တူမတင်အသက်ရှင်မယ်ဆိုရင်တိတ်သေးတဲ့ယူပါယုံဖြစ်ပါတယ်။
ကျွန်တော်တို့ဘဝကိုဖရာခင်ကကိုယ့်အတွက်ထပ်ဖို့ပို့ပြီးတော့သူများအတွက်သူများကိုအစေခံဖို့ရန်အတွက်ယေရှုခရစ်တော်သင်ပေးခဲ့တယ်ကျွန်တော်တို့အစေခံဖို့ရန်အတွက်လာတယ်လူသားဟာဒီလိုကြောင့်ကျွန်တော်တို့ဟာအစေခံဖို့ရန်အတွက်လို့ရတယ်အချို့လူတွေကျွန်မကြည့်ရအရင်ရည်ချင်းရှိရဒါပေမဲ့နှလုံးသားသိပ်သေးတာပဲဘာပြောလဲသိလားကျွန်တော်အတွက်ကျွန်တော်တိုးတက်အောင်လုပ်လိုက်အောင်မယ်တဲ့သူများတွေသူများတွေတိုးတက်ဖို့အတွက်အရေးမကြီးဘူးတဲ့ကျွန်တော်အရင်တိုးတက်အောင်လုပ်လိုက်မိတ်ဆွေတကယ်တော့လို့မဟုတ်ဘူးသူများကိုတင်ပေးနေကိုကတိုးတက်လာတာဟုတ်ပါတယ်တင်ယူမှုတွေချိန်ပေးရမယ်တိုးတက်အောင်တန်းတန်းနေတက်တာတွေလုပ်ပါဒါတွေကိုကျမတို့မစီးတားပါဘူးလုပ်လို့ရဒါပေမဲ့သူများကိုအစီခံတာရက်လိုက်เสียမလို့ဘူးလေအဲ့လောက်ကြီးတနေကုန်တနေက24နာရီလုံးကြီးရတော့ကို့အတွက်ကိုအချိန်ပေးရလွန်တာပေါ့ဟုတ်လားအဲ့လိုဘာလဲကျမတို့ဟာသူများကိုခွဲဝေပေးခြင်းနဲ့နှလုံးသားရှိရမယ်နှလုံးသားကြေဖို့ရန်အတွက်လို့ဒါဝိတ်ကဘာလို့ရှင်ဘရင်ဖြစ်လဲသိလားရှင်ဘရင်နှလုံးသားရှိလို့ရှင်ဘရင်ဆိုတာသူများတွေကိုအစေခံရတာတနိုင်ငံလုံးကိုအစေခံရတာတနိုင်ငံလုံးကလူတွေကိုဖျားသခင်ရဲ့မြစ်တာနဲ့ချစ်ရတာဒီနေ့ချို့လူတွေကအယံတော့ခေါင်းဆောင်ဖြစ်ချင်တယ်ဒါပေမဲ့နှလုံးသားကကြုံလောက်တော့မှစိတ်နှလုံးသားမရှိဘူးသူများအစေခံခြင်းနဲ့နှလုံးသားလည်းမရှိဘူးအဲ့လိုမျိုးနှလုံးသားနဲ့တော့ဘလို့ဖျားခင်ကြီးကြီးမားမားချီးမြှောက်လို့ရဖျားခင်ဘလို့လို့ယူပါယုံကိုပို့လို့ရမှာလေဘေးလျာလာဝိညာဉ်ဖြစ်တယ်အခုကာလမှာလည်းဒီလိုပဲလူတွေကိုယ့်အတွက်ပဲကိုယ့်အတွက်ပဲဒီနေ့မဟုတ်ဘူးကျမတို့မြန်မာနိုင်ငံခက်ခဲနေတယ်လူတွေကိုကူညီပေးရဆင်းရဲတဲ့သူတွေကျမတို့ကြွေးမွေးရအောင်ဒီလိုမစင်စားပါနဲ့သူတို့ရှာတာသူတို့စားဖို့သူတို့မရှာနိုင်သူတို့မစားနိုင်ဖို့ဒါသူတို့ကံနေသူတို့ပဲအဲ့လိုမျိုးမပြောရအောင်ကျမတို့ကြွေးမွေးရမှာဖြစ်တယ်ဖခင်ကင်ကျမတို့တွေကိုအသုံးပြုပြီးသူတို့ကိုကြွေးမွေးခြင်းတယ်အာမင်အခုတက်နိုင်တဲ့ဘက်ကနေပါဝင်ပါအချိန်တုန်းကကျမရဲ့အသက်တာဟာဘာမှကျမသူများကိုလည်းမကြွေးမွေးနိုင်ဘူးမပေးနိုင်ဒါပေမဲ့လေကျမရှိတဲ့အရာလေးတွေအမြဲတမ်းကျမစိုက်ထုတ်တယ်အရင်ရှိလုံးလုံးပေးတာမဟုတ်ဘူး home sale လုပ်တယ်အပတ်တိုင်းမှာကြွေးမွေးတဲ့သူဘယ်သူလဲဆိုကျမပဲဖြစ်တယ်အပတ်တိုင်းမှာကျမတို့မိသားစုကနေပဲကြွေးမွေးတယ်တခါလေသူများကြွေးတာရှိတယ်ဒါပေမဲ့အပတ်တိုင်းမှာကျမတို့ပဲမိသားစုကိုယ်တိုင်ပတ်စံကျမအများဆုံးစိုက်ထုတ်ပြီးတော့ကြွေးမွေးတယ်အရင်ရှိလုံးမဟုတ်ဘူးရရလားစားလေးနည်းနည်းလေးဖြစ်တယ်တလောက်950လာကရတယ်အိမ်လာက950ပေးရတယ်200ကျန်တယ်အဲ့ဒါကားကတော့မလောက်ဘူးဖြစ်တယ်ပြောရမယ်ဆိုရင်တော့မရှိဘူးဒါပေမဲ့တောင်းဝင်ယူတယ်ကျွေးမယ်လို့ကျမဝင်ခံတယ်ကျွေးခဲ့အဲ့ဒါတွေကဘာဖြစ်လာစီလဲသိလားကျမရဲ့အသက်တာထဲမှာဖခင်ကအခုလို့ချီးမြှောက်ဖို့ရန်အတွက်ဖြစ်လာကျမကအကစီးနေခဲ့မယ်ဆိုရင်ကျမကကိုမရှိရပစံချစ်ချုပ်ပြီးတော့ငါအမှုတော့မဆောင်ကားကတွေကုန်တယ်တက္ကစီတွေကုန်တယ်ငါတွေအတွက်မပေးချင်အဲ့လိုမျိုးကကျမလုတ်ခဲ့မယ်ဆိုကျမဒီနေရာမှာတော့မတက်ရရမှာမဟုတ်ဖခင်ပြန်ပြောမယ်ဆာရိုင်မင်းရဲ့နှလုံးသားအယမ်းကျင်းတယ်ဘာဖြစ်လို့လူတွေမချစ်တာဘာလို့လူတွေမချစ်ကျမတက်တာမှာကျမရတဲ့ကောင်းကြီးကျမရတဲ့အရာအားလုံးကိုကျမဖခင်နိုင်ငံတော်အတွက်အမြဲတမ်းပါဝင်တယ်ကျမတို့အသင်းတော်မှာ conference တွေလုပ်ရင်ထိတ်ဆုံးမှကျမအများဆုံးပါဝင်တယ်ကျမတို့အသင်းတော်မှာတစုံတစ်ခုလုပ်ပြီးဆိုထိတ်ဆုံးမှကျမပုံသက်တွေအနေနဲ့အမြဲတမ်းအလွန်ငွေထည့်တယ်ဘာကြောင့်မလို့လဲကို့အတွက်ကိုအသက်ရှင်ရမှာမဟုတ်ကျမတို့ကလူတွေကိုပေးကမ်းရမှာဝေမျှရမှာဖြစ်တယ်အာမင်အဲ့တော့ဒါဝိတ်ကဘာပြောလဲဆိုရင်ကျမတို့အငယ်23မှာဒါဝိတ်ကလည်းငါ့အညီအကိုတို့ငါတို့ကိုစောင့်မ၍ငါတို့ကိုတိုက်လာသောအလုံးအင်းကိုငါတို့လက်တို့အတ်တော်မူသောထာဝရဘုရားပေးသနာတော်မူသောဥစ္စာကိုထိုတို့မပြုရဒါဝိတ်ကဘယ်လိုမြင်လဲဆိုအခုရလာတဲ့ဥစ္စာတွေကထာဝရဘုရားပေးတာဘေလာလကဘယ်လိုပဲမြင်လဲအဲ့ဒါငါဥစ္စာငါရှာထားတာအချို့လူတွေရှိရဲ့နော်ကိုသားသမီးသူများတို့အစေခံမကြိုက်ဘူးဟလာဘာပြောအငါသားသမီးတကယ်လို့တင်သားသမီးမဟုတ်ဖယားသားသမီးဖြစ်တယ်အာမင်သူများသူဆေခနာခမစေဖယားအတွက်ပေးတယ်ဆိုအပီးပေးဟိုလိုလိုဒီလိုလိုတဝက်တစ်ပြက်မပေးနဲ့ဖယားအတွက်အစေခံဆိုအပီးပေးအပီးလောက်ခိုင်းဟလာအဲ့တော့ချုံမိပါတွေကသားသမီးကိုအရန်ချစ်လွန်းတော့ဘာဖြစ်လဲဆိုဒီလိုပဲအစေခံစေချင်တယ်ဒီအချိန်ကနေဒီအချိန်မှာဖယားအတွက်လို့ဖယားခင်သက်သူကပို့ပြီးတော့လောဘကြီးနေသားသမီးပေါ်မှာဖယားကပိုင်ယူပါစေ24နာရီဖယားအတွက်ကျမမိသားစုမှာเนาะကျမဖယားအတွက်ဆက်ကတ်တဲ့အခါ24နာရီကျမဖယားအတွက်ပေးထားတာဖြစ်တယ်ကျမမိသားစုလည်းကျမကိုနားလည်ပေးတယ်ဖယားအတွက်ဆက်ကတ်တဲ့အတွက်အချိန်အများစုကဖယားနဲ့ဖယားလူတွေအတွက်ဆက်ကတ်ဖို့အတွက်ပေးထားတာဖြစ်တယ်အဲကျမတို့ကတခါလေးမှာကက်စီးတွေနေတာလေเนาะဟာဒါငါမိသားစုဒါငါဥစ္စာမဟုတ်ဘူးတကယ်တော့သင်ဟာမဟုတ်ဖယားဒါဝိတ်ကအဲ့တော့မှန်မှန်ကန်ကန်မြင်တယ်။ဘာပြောလဲဆိုထာဝရဘုရားပေးသနာတော်မူသောဥစ္စာမင်းထင်တာငါတို့တိုက်လို့ရတယ်လို့မင်းထင်တာလား။မဟုတ်ဘူး။ငါတို့ချွေးဘလောက်ထွက်ထွက်ဘုရားငင်တာငါတို့ဘက်မှာမပါရင်ဒီရန်သူတွေငါတို့ကိုနိုင်သွားစရာအကြောင်းရှိရဲ့။ဟုတ်တယ်မိတ်ဆွေ။ကျမတို့က
ကျမတို့ကငါကျမ်းမာလို့မဟုတ်ဘူးတင့်ဘုရားခင်ကျမ်းမာခြင်းပေးထားလို့ကျမ်းမာခြင်းမပေး virus လေးတစ်ခုပဲလွတ်လိုက်တယ်ကြည်တကဘာလုံးခါတည်းယုံရင်ဆန်ခတ်အကုန်ဖြစ်ကုန်တာတွေ့လားအဲ့တော့ကျမတို့သိဖို့လိုတယ်ပိုင်ဆိုင်ထားသမျှအရာအားလုံးကဘုရားစီရလာတာဘုရားခင်ကြောင့်ဖြစ်တယ်အဲ့တော့ကျမတို့နှလုံးသားကျင်းပြီးတော့နေနေတာဘေးလျာလောက်ဝိညာဉ်ဖြစ်တယ်အဲ့ဘေးလျာလောက်ဝိညာဉ်တဲ့အသက်တာရဲ့ရှိသမျှခိုးပြီးတော့ပန်းတိုင်ကိုမရအောင်စီးသားလိမ့်မယ်ဘုရားခင်တင့်ပြင်ဆင်ပေးထားတဲ့ပန်းတိုင်အရန်ကြီးတယ်ဒါမဲ့နှလုံးသားလေးကျမတို့ဖွင့်ဖို့ရန်အတွက်လိုတယ်။အာမင်။အဲဘာပြောလဲဆိုရင်ဆက်ပြီးတော့ဤအမှုလိုက်သင်တို့စကားကိုဘယ်သူနားထောင်လိမ့်မည်လဲ။ဒီလိုလုပ်ရင်တော့မင်းတို့ဘယ်သူမှနားထောင်မှာမဟုတ်။စစ်တိုက်သွားတော်သူရသည့်တိုင်းဥစ္စာကိုစောင့်လျက်နေရစ်တော်သူရပါစေ။နှစ်ပါးစလုံးတို့သည်အငြင်းအမြခံစေ။အာမင်။အချို့လူတွေအဲ့ဒါသိမကြိုက်ငါစ조사ငါပူရမှာပို့မဟုတ်ဖះခင်ကဝေမျှစေခြင်းနဲ့ဝေမျှစေခြင်းနဲ့ပြောပါဝေမျှစေခြင်းနဲ့ဝေမျှပေးပါပညာတတ်တယ်ဝေမျှပေးပါဥစ္စာရတယ်ဆင်းရဲတဲ့သူတွေဝေမျှပေးပါခက်ခဲတဲ့သူတွေဝေမျှပေးပါထိုနေ့မှစပြီးယနေ့တိုင်အောင်ဣသရေလအမျိုး၌ထိုးသောသုံးဆန်ရှိစေခြင်းကစင်ရင်ထုံးပွေသဖြင့်ဒါဝိဒ်သည်ဇိကလက်မျိုးသို့ရောက်သောအခါလက်ရဥစ္စာအချို့တို့ကိုမိမိဆွေမျိုးအဆွေခင်ပွန်းယူရအမျိုးအသက်ကြီးသူတို့ထံသို့ပို့လိုက်လေ။ဇိကလက်မျိုးဆိုတာတကယ်တမ်းတော့ဖိလတိနိုင်ငံဖြစ်တယ်။နော်။ဒါပေမဲ့ဒါဝိဒ်ကအဲ့ဒီမျိုးကိုရောက်လာတဲ့ခါမှာသူများတွေကိုတိုက်ပြီးသူရလာတဲ့ဥစ္စာတွေကိုဘယ်ကိုပြန်ပို့လဲသိလား။ဣသရေလနိုင်ငံယူရနိုင်ငံကိုပြန်ပြီးပို့ပေးတယ်တဲ့။ဝါးတနည်းအားဖြင့်မလေးရှားမှာတင်ကောင်းကြီးရတယ်။မြန်မာနိုင်ငံကိုတော့ပြန်ပြီးပို့ပေးရအောင်မှဖြစ်တယ်။အာမင်။အချို့လူတွေကကိုကောင်းကြီးကကိုနဲ့တော့မှမလဲပတ်ဘူးဖြစ်တယ်။တစ်ချိန်တော့ကျမတို့အသင်းတော်လည်းဒီတိုင်းပဲ။အသင်းတော်အရန်ချမ်းသာလို့မဟုတ်။ကျမတို့ကောင်းကြီးနဲ့ကျမတို့ဝင်တဲ့ဟာကျမတို့ဘတ်ကားကပြန်သုံးတာနဲ့ပဲနော်။ကျမတို့အပတ်စဉ်ဘတ်ကားတွေငှားပြီးတော့လူတွေကြိုပို့လို့ပြန်ကုန်သွားတယ်။ဒါပေမဲ့ကျမတို့ဆုံးဖြတ်တယ်မဟုတ်ဘူး။ငါတို့မြန်မာနိုင်ငံကိုကောင်းကြီးဖြစ်စေရမယ်။မြန်မာနိုင်ငံကိုကောင်းကြီးပေးမယ်။စပြီးတော့ကျမတို့ရှိတာလေးတွေကျမတို့စပြီးတော့ပေးတယ်။မြန်မာနိုင်ငံပို့တယ်။ဘာဖြစ်လာလဲသိလား။ကောင်းကြီးတွေအရန်တက်လာတာဖြစ်တယ်။ဒါဝိတ်ကအဲ့ဒီလိုမျိုးသူရဲ့နေရာမှာပဲသူမရက်နေကျွေဝသူထပ်ပြီးတော့သူများကိုတောင်ပေးတယ်တကယ်တော့သူကသူများနိုင်ငံမှာ refugee သွားလုံနေရတာဒါဝိတ်ကဇီဂလက်ဆိုရင် philadelphia နိုင်ငံမှာသူခိုးလုံနေရတာသူ refugee ဒါပေမဲ့ refugee ကမဲပြန်ပြီးတော့နိုင်ငံကိုတောင်မှပတ်စံပြန်ပို့တယ်မလေးရှား refugee တွေ hallelujah သင်တို့အားဖြင့်မြန်မာနိုင်ငံကောင်းချီးခံစားရမယ် hallelujah ကိုကိုကိုအားမငယ်ပါနဲ့ဒါဝိတ်ကနှလုံးသားကြေတဲ့အတွက်သူကဒါကြောင့်ရှင်ဘရင်ဖြစ်လာတယ်။သင်ရတဲ့ refugee ပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်သင်နှလုံးသားကြေတယ်ကောင်းစားတဲ့နှလုံးသားရှိရဝေမျှခြင်းနဲ့ကစီမနေဘူးကို့အဖို့ပဲမကြည့်ဘူးသူများတော့အများအားကြည့်တတ်တဲ့နှလုံးသားရှိရဆိုရင်ဖခင်သင်ကိုရှင်ဘရင်ကဲ့သို့ကြီးမားစွာဖခင်ချီးမြှောက်မှာဖြစ်တယ်။အာမင်အဲ့သူဘာလုပ်သေးလဲဆိုတော့ထပ်ပြီးတော့ကြည့်ပါဘေသလမြို့တောင်မုတ်ရဲ့ယတိယမျိုးအာယုံမျိုးရှေဖမုတ်မျိုးအေရှတမောမျိုးခလမျိုးယေမရမေလလူနေရမျိုးများကေနိလူနေရမျိုးများဟောမာမျိုးများခောရရှံမျိုးအာတက်မျိုးခေပြုံမွတ်မှစ၍ဒါဝိနှင့်သူ၏လူတို့သည်တဲခိုတက်သောမျိုးရွာအရက်ရက်တို့ပေးလိုက်သည်သူတစ်ချိန်လုံးကတိုးထဲမှာလဲတဲ့အခါသူနဲ့သူ့ရဲ့အုပ်စုတွေလဲတဲ့အခါတဲခဲ့တဲ့မျိုးမှန်သမျှအားလုံးကိုပြန်ပို့တယ်Hallelujah. ကောင်းကြီးရတဲ့ခါမှာတနေရာပဲကောင်းကြီးရတာမဖြစ်စေနဲ့အချို့လူတွေကငါအသိန်းတော့ငါအသိန်းတော့ငါအသိန်းတော့ငါဟုံးစင်ငါဟုံးစင်ငါဟုံးစင်ဒါနဲ့မကြော်နိုင်ဘူးဖြစ်နေနှလုံးသားချေပါတကဘာလုံးတက်ကောင်းကြီးဖြစ်စေမယ်လို့ဝန်ခံပါအာမင်ပြောပါဦး We were disciple the nations as Bible လို့ရတယ် nationsနိုင်ငံတကာကိုဒီဇိုင်းပလုပ်မယ်နိုင်ငံတကာကိုအလွန်ဝေထဲမယ်နိုင်ငံတကာကိုကောင်းကြီးဖြစ်စေမယ်ဟာလေလုယာနောက်ဆိုမစ်ရှင်နရီတွေဆေလွတ်တော့မှာနော်အာဖဂန်နစ္စတန်တို့ဘယ်နှယောက်ဆက်ကပ်မလဲအာဖဂန်နစ္စတန်အီရက်အာဖရိကာနော်အာဖရိကာတို့သွားကျင်တဲ့လူများဟလာအီရက်တို့အီရန်တို့နော်ဂျပန်တို့ဟာအဲ့ဒါဆိုဂျပန်ကြောင့်ဆက်ကက်ချင်တယ်လက်ထောင်များရနော်အများကြီးရနော်โอเคဟုတ်ပြီအဲ့တော့ကျမတို့နိုင်ငံတကာကိုကောင်းကြီးဖြစ်စေဖို့ရန်အတွက်လို့ရအာမင်ဖခင်ကကျမတို့ကိုကောင်းကြီးအများကြီးပေးခြင်းဒါပေမဲ့ကျမတို့နှလုံးသားဘယ်လောက်ကြည်လဲကောင်းကြီးကကျမတို့လုံနိုင်လို့ရတာမဟုတ်ဘူးဖခင်ပေးလို့ရတာဆိုတာတည်တယ်ဆိုရင်အမြဲတမ်းကျမတို့ဟာပေးကမ်းလိမ့်မယ်အာမင်အဲ့တော့ဘေလျာလဝိညာဉ်ရဲ့လောက်ရကအမြဲတမ်းကိုယ့်ကိုယ်ကိုချီးမြှောက်တယ်ကိုအတွက်ပဲကိုသိရတယ်။ဒီလေအဲ့ဒီဝိညာဉ်ကိုကျမတို့စီတားဖို့လိုတယ်။အဲ့တော့ကျမတို့ဘေးလျာလောက်ဝိညာဉ်ဘယ်လိုမျိုးစီတားမလဲ။နံပါတ်၁ဟာနာတွေကနေကျမတို့သင်မိတယ်။ယုံကြည်ခြင်းနဲ့မတည့်ရက်ပါ။ကိုယ့်ရဲ့ကောင်းကြီးအတွက်မတည့်ရက်ပါ။
ကိုယ့်ရဲ့ကောင်းကြီးကိုမရမချင်း prophetic စကားနဲ့နှုတ်ကပတ်တော်နဲ့တိုက်ယူပါမရမချင်းဆက်လက်မတည့်ရပါအာမင်သူ့ရဲ့သူကမျောလင်းခြင်းမဲ့စေခြင်းပေမဲ့ဟာနာမျောလင်းခြင်းကိုဖျားပေါ်မှာထားတယ်နှုတ်ကပတ်တော်ပေါ်မှာထားတယ်ရာကုတ်လိုပဲကိုရောကျွန်တော်ကောင်းကြီးမပေးမလွတ်ဘူးမရမချင်းနောက်ဆုံးအချိန်ထိရာကုတ်ကတညရင်းချင်းမှာနာမည်ပြောင်းသွားတယ်ဣသရီလာလို့ပြောင်းသွားတယ်ຢາກໍນໍາເອອິດຢາບໍ່ຢັນດ້ວຍຊ່ວຍດໍຊິຢາລູຈໍຣຽນໍາເອອິດດໍຢາຈິນແບວາອິດກໍຕົ້ວຈິນແນິວເລເວຕົ້ວຈິນແນິວຊີຊັນກໍຕົ້ວຈິນແນໍາເອຊ່ວຍດໍມາຊິເອຈົ່ມາຣູຊ່ວຍຊິບໍ່ຫຼຸດແນໍາເນຈົ່ມາຣູຕິບໍ່ຫຼຸດແພຍາກັນມາຜິດຫນາຍແນອຍາຣີກໍຜິດສີຫນາຍແນສໍຈົ່ມາຣູຍົງຈີບໍ່ຫຼຸດແພຍາກັນທີ່ເບນັດຊ້ວຍບຸນຍິນຊ້ວຍແລະກໍມາຊິຕຶງກໍລຶມຍောက်ສີຫນາຍແນມະດຽວຕ້ອງເມທົ່ງນີ້ເທກະດິພຍາກັນລຶມຍောက်ສີຫນາຍແນအမေကျမတို့ဘက်ကဒီယုံကြည်ခြင်းနဲ့ဘုရားခင်နဲ့ချင်းလာဖို့ရန်အတွက်လိုတယ်။တန်ရှင်သောဝိညာဉ်တော်ရဲ့မင်းနဲ့ကျမတို့ကိုရှုပ်ပေးဖို့တောင်းဆိုရမယ်။ကျမတို့သီးသက်ကိုယ့်ရဲ့အသက်တာဖယ်ထားပြီးတော့အသက်ရှင်ရမယ်။အာမင်။ပြီးတော့နောက်တစ်ခုဘုရားခင်ကလွယ်ပြီးတော့အခြားသောအရာတွေကိုမဆာငတ်ပါနဲ့။ဘုရားခင်လွယ်ပြီးအခြားသောအရာတွေကျမတို့ရဲ့အသက်တာတွေမှာဆာငတ်တယ်ဆိုရင်အဲ့ဒီအရာတွေဟာကျမတို့တဖြည်းဖြည်းနဲ့ဘုရားခင်နဲ့ဝေးလာစီဖို့ဖြစ်လိမ့်မယ်။ဘုရားခင်ပို့ပြီးဆာငတ်ဖို့အမြဲတမ်းမှတောင်းဆိုပါအားပေးပြစေမပေါ်လျော့ပါနဲ့အပေးအယူမလုပ်ပါနဲ့ဖခင်ခင်ကိုပဲဆက်ပြီးတော့နေရာပေးပါအာမင်မိအသက်တာထဲမှာဖခင်ဟာနှလုံးသားချိန်စေခြင်းနဲ့လူတွေကိုချစ်ပါလူတွေနဲ့ပတ်သက်ပြီးတော့ဝန်တာထားပါအဲ့ဒီလူတွေဟာဖခင်ပန်းနိုင်ကိုရအောင်ပို့ဆောင်မဲ့လူတွေဖြစ်တယ်